ပန်းပြီးသွားတော့ကိုပဋ္ဌာန်းပေါ့နော်ပဋ္ဌာန်းသင်မယ်ဆိုတော့နမောတ္တနဲ့ဝင်လိုက်တာပေါ့နော်နမောတ္တဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတ္တဘဂဝါတောအရဟเนี่ยเราสนุกปะทันเลยตะแยกป่ะเนาะอะเราก็อเมียเราบ่ป่าวเอตุปิสิแท้ก็ตะชันเป็นเสียชื่อแหละแต่ปะทันสู่เราอุสนุกตีทอดบ่ดูดาบ่พญาศีลพญาผิดปีดาเนี่ยปรมาตัตตะขอแหละบอดี้เป็นมาบ่เนาะตัวปริศนามะก็สิ้นชินแหละพี่รอเตียรอเอเมียสิ้นชินแหละพี่รอดุติยาตัตตะผิดแหละอนิมิตาตัตตะฮะတတိယတ္တဟဖြစ်တဲ့စင်ကမတ္တဟအဲ့ဒီချိန်ထိဘုရားရှင်မှာရောင်ကြီးတော့မထွက်သေးဘူးဘုရားပဲထွက်သင့်တာပေါ့ဆိုမဟုတ်ဘူးဗျဘာဆိုတော့သူတည်တဲ့အသိနဲ့ဉာဏ်ကမကြိုက်ဘူးဆိုရင်ခန္ဓာမှာရှိတဲ့သိသားတွေကမမှန်ဘူးတဲ့ဦးဇင်းတို့တာမန်လူသားတော့မဆန်းအောင်ပေါ့လေတာမန်လူသားကလည်းကိရိတာနဲ့ရှုပ်ထွေးနေတော့ပါလေသွေးတွေကဘတော်မှကြီးတယ်ဆိုတာမရှိဘူးအဲ့နဲ့ဘုရားရှင်ကစတုထတ္တာခေါ်တဲ့ယရဏကရတ္တဟရောက်တဲ့ချိန်မှာပရမဆောတမန်တကြီးနေပေါ့လေရှိတာကပြီးတော့မှခொနှစ်ကျန်းခொနှစ်ကျန်းထဲမှာနောက်ဆုံးကျန်းကပဋ္ဌာန်းကျန်းဥစဉ်တို့သာသနာ့ကွယ်ရင်သာသနာမှာဒီကကွယ်မှာကပရိယကွယ်မှာပရိယစကွယ်ပြီဆိုရင်ပဋ္ဌာန်းစကွယ်မှာတဲ့ပဋ္ဌာန်းကခက်တာဟိုသူကအနန္တနေရလို့သုံးတယ်သူကนี่ก็ยังส่งล้นเด้นี่ยังเมียล้นတော့ตอดันดูไม่ตีနိုင်ဘူးဒါကြောင့်ဘုရားရှင်ကပဋ္ဌာန်းကျမ်းကိုဆင်ခြင်လိုက်တဲ့ချိန်မှာသူကယာဝတကံညေယံတာဝတကံညာဏလို့သုံးတယ်ဦးဇင်းတို့တပ်မြင့်ညာတော့အစွမ်းတီးมาပါမလားတည်ရန်မှန်ကမကြံရအောင်လုံဝါဆုံးလဲအကုန်မြင်တပ်မြင့်ညာတော့အစွမ်းတီးဆိုအဲ့ဒါပဲလောကမှာရှိတဲ့အရာကလောကီရဲ့လောကုထရာရဲ့အဲ့ဒီမှာပေးထားတဲ့နာမည်တွေဖြစ်ပြနေတယ်ဖြစ်ပြတယ်အများကြီးဥစဉ်တော့အလုံးမသိနိုင်ဘူးဘာကြောင့်လဲသိစရာအများပြီးတော့ဥစဉ်တော့ဉာဏ်ကသိနေတယ်ဒါပေမဲ့ဘုရားရှင်ရဲ့ဉာဏ်ကကြည်ပြီးတော့သိစရာကသိနေတာလေအဲ့ဒါကြာသူကပဋ္ဌာန်းကိုမဆင်ခြင်သေးတဲ့၍သိသားရဲ့လက်ပတ်မှုသိသားရဲ့ကြီးနေမှုဟာမပေါ်ဘူးတဲ့အဲ့ဒါပီတိရဲ့အစွမ်းကြောင့်ဘာကြောင့်လဲဆိုတော့တရားထိုင်တဲ့အချိန်မှာပေါ်တတ်တယ်ဝိပဿနာတက်တဲ့ခန်းမှာဆိုရင်ဆင်တော့ကသမထတရားအထောက်တဲ့ပုံကိုယ်ကြီးကြုံရတဲ့ပြဿနာပေါ့နော်အဲ့မှာဩဘာသဆိုတဲ့စကားလုံးတစ်ခုရှိတယ်ဩဘာသဆိုအယောင်ထွက်တာပြောတာကိုယ့်ရဲ့ခန္ဓာကိုယ်ကလည်းပဲအယောင်ထွက်တယ်ဗျဘာကြောင့်လဲဆိုရင်ပီတိကြောင့်အဲ့ဒီအခြေအနေတွေကိုလူသားတိုင်းပိုင်ဆိုင်ခွင့်ရှိတယ်ဒါပေမဲ့အသုံးမချဘူးအခုလည်းပဲဘုရားရှင်ကဘုရားဖြစ်ပြီးတဲ့နောက်မှာသူရဲ့ဉာဏ်တော်ကကြည်ပြီးတော့ဆင်ခြင်တဲ့တရားကသိနေလို့အဲ့ဒါကြောင့်ဘာလဲဥပမာပေးလဲဆိုရင်သမုဒ္ဒရာထဲမှာပျော်တဲ့ငါးသီတဲ့ချောင်းမြစ်ထဲမှာပျော်လို့မရသလိုပဲတဲ့အဲ့ဒါကြောင့်ဉာဏ်နဲ့တရားသွားတွေ့ဆုံတဲ့ချိန်မှာဉာဏ်ကလည်းကျဲပြီးတော့သိစရာလည်းကျဲတဲ့အတွက်ကွတိဖြစ်လို့အဲ့မှာနီလာနီလာနေစရန်တီပီတာပီတာစရန်တီယောလောဟိတာလောဟိတာစာပါအောဒါတော်ဒါတရန်တီယောစသည်ဖြင့်ရောင်ကြီးတော်6သွဲထွက်လာတယ်။ဘာကြောင့်လဲဆိုရင်ညံနဲ့နီးသွားကြိုက်ပြီတော့။ဒါကြောင့်မို့ဒီပဋ္ဌာန်းကအရန်ကိုကျယ်ဝန်းတယ်တဲ့ဗျ။ဦးဇင်းတို့သင်ခွင့်ရတဲ့ဆိုတာကဆရာတော်ကြီးတွေသင်ပေးခဲ့လို့ကိုတိလို့မဟုတ်ဘူးဘုရားရှင်ကဓာမျိုးတိပြီးဓာမျိုးဟောဖို့အတွက်အ ਨੇ စုံ၄သိန်းချင်တဲ့ကဘာတသိန်းလေ့ကျင့်ခဲ့ရတာအဲ့ဒါကြောင့်ဦးဇင်းတို့အခုသင်နေတာပါလေရှင်သာရိပုတ္တရာတဆင့်သင်ပေးတဲ့တရားကိုဦးဇင်းတို့သင်ခွင့်ရတာဘုရားတိုက်ရိုက်ဟောတဲ့တရားမဟုတ်ဘူး
ဘုရားတရားဟောစဉ်ဦးဇင်းတို့အစင်နဲ့မမိဘူးတဲ့အဲ့ဒီမှာဦးဇင်းတို့ပဋ္ဌာန်းကိုသင်မယ်ဆိုတော့သူ့ရဲ့စကလုံးကိုသိဖို့လိုတယ်ပဋ္ဌာန်းမှာပါရယ်ထန်းရယ်ပေါ့ဟုတ်တယ်မလားပဋ္ဌာန်းဦးဇင်းတို့သိထားတာပါရယ်ထဌာနပေါ့လေဗမာလူလည်းကြားထားတာလေပေါင်းထားတာတကယ်တစ်လုံးစီပါရယ်ဌာနရယ်ဟုတ်တယ်မလားအဲ့တော့ပဋ္ဌာန်းပဋ္ဌာန်းဆိုပါဆိုတာကအမျိုးမျိုးဆိုတဲ့အဓိပ္ပာယ်ရတယ်အမျိုးမျိုးအများကြီးပေါ့လေပုံစံမျိုးမျိုးဌာနဆိုတာကအကြောင်းတဲ့ဒါဆိုရင်အကြောင်းအမျိုးမျိုးရှိတာဟာပဋ္ဌာန်းပဲပဋ္ဌာန်းရဲ့သဘာဝကဘာဆိုတာဤများလို့အကြောင်းများလို့ဘာကြောင့်လဲဆိုတာအကြောင်းကင်းပြီးဖြစ်တဲ့အရာဆိုတာလောကမှာမရှိဘူးအကြောင်းကြောင့်ဖြစ်လာတဲ့အရာတွေကြီးပဲပြန်ကြည့်လိုက်ပါအားလုံးဒါကြောင့်မို့ဒီလောက်ရှုပ်ထွေးခက်ခဲနေနေတဲ့ပဋ္ဌာန်းကိုသင်ခွင့်ရပြီဆိုရင်တဲ့ကိုယ့်ရဲ့ဉာဏ်တွေကောင်းလာတယ်ပြီးတော့သိသားတွေမှန်လာတယ်ပြီးရင်ဆုံးဖြတ်ချက်မှန်ကန်လာတယ်ဒီခေတ်ဥစဉ်လို့ဆုံးဖြတ်ချက်မှန်ကန်မှုအရေးကြီးတယ်လူလောကမှာရှင်းတန်းနေတာဟုတ်တယ်မလားစီဝါရေးလဲဆုံးဖြတ်ချက်မှန်လို့မရတယ်လို့သာသမီရေးလဲဆုံးဖြတ်ချက်မှန်လို့မရဘူးလူမွေးလည်းဒီတိုင်းပဲအဲ့ဒီအရေးအများဆုံးဦးဇင်းတို့ဆုံးဖြတ်ဖို့ဆိုရင်ပါလေအကြောင်းအမျိုးမျိုးကိုသိထားဖို့လိုတယ်အဲ့ဒါကတစ်မျိုးပြီးတော့နောက်တစ်မျိုးကပဋ္ဌာန်းဆိုတာသူကအကျက်ချက်ထွင်ပြီးတော့တည်တည်ကြာကြာနားလည်စီတဲ့တရားပဋ္ဌာန်းကိုသိသွားမယ်ဆိုရင်တခြားမသိဘူးဆိုတာမရှိတော့ဘူးတဲ့ပါကြလဲဆိုတော့ဦးဇင်းတို့များသွားပြီးအကြောင်းကြောင့်အကျိုးဖြစ်ပုံကိုပဲပြောတာများတယ်။နံပါတ်1ဦးဇင်းတို့သစ္စာဒေသနာရှိတယ်။ဘုရားရှင်ဟောတဲ့သစ္စာ၄ပါးတရားအဲ့ဒါကအကျဉ်းဆုံးပဲ။ဒုက္ခသစ္စာ၊သမုဒယသစ္စာ၊និရောဓသစ္စာ၊မေဃသစ္စာ။အဲ့ဒီမှာကြည့်လိုက်မယ်ဆိုအကြောင်းနဲ့အကျိုးနှစ်ခုပဲတွေ့တယ်။အဲ့ဒါအကျဉ်းဆုံးတော့နားမလည်ဘူး။နားလည်အောင်ပါထပ်ဟောရဲဆိုရင်ပဋိစ္စသမုပ္ပါဒ်အဝိဇ္ဇာသင်္ခါရဝိညာဉ်နာယုတ်အကျက်ချက်ပြီးဟောပြရတာအဲ့ဒါလည်းပဲပါလေအကြောင်းနဲ့အကျိုးပဲဒါပေမဲ့တတိလုံးဝဟောမထားဘူးတတိမရှိဘဲနဲ့ဘဝတစ်ခုကိုဖြတ်သန်းဖို့ဆိုတာမလွယ်ဘူးဗျလူတွေကကြောက်တတ်တယ်လေအမှောင်ဆိုရင်ကြောက်နေပြီဒါဆိုရင်အမှောင်ကိုဖြတ်ကျော်နေတာပါကြောက်လေတတိရှိလို့ဘောအဲ့တတိကဘယ်ရလဲဟုတ်တယ်မလားအကြောင်းကရတာအမွေဆက်ခံတာလားအဲ့ဒီမှာသူကတဆင်းစီသူကထပ်ပြောတယ်ဒါကြောင့်ပဋ္ဌာန်းကိုနားလည်ဖို့အတွက်ဆိုရင်ပဋ္ဌာန်းရဲ့အဓိပ္ပာယ်အကြောင်းအမျိုးမျိုးရှိတာကိုဘာခေါ်လဲဆိုရင်ပဋ္ဌာန်းအကြောင်းဘယ်နှမျိုးရှိ24နံပါတ်1အကြောင်းကဟေတုအကြောင်းแท้ကအကြောင်းတရားအာရမဏကပါလေအကြောင်းแท้ကအကြောင်းမဟုတ်ဘူးအာယုံနေနဲ့အကြောင်းဖြစ်လာမှာအဲ့မျိုးသူက24မျိုးရှိတယ်အဲ့24မျိုးကိုဦးဇင်းတို့လေ့လာတဲ့နေရာမှာသူရဲ့အချင်းချုပ်လေးကိုဦးဇင်းတို့နားလည်ထားရတယ်နားမလည်ဘဲနဲ့ဦးဇင်းတို့သွားလို့မရဘူးဘိဓမ္မာကိုတက်ထားသည်ဖြစ်စေမတက်သည်ဖြစ်စေမူရင်းလေးကိုသိထားဖို့လိုအပ်တယ်အမှန်ဆိုစကားသုံးခုရှိတယ်။နံပါတ်1သူမှသုံးတာကအာကုသို့အဲ့ဒါကိုပါဠိလိုဆိုရင်အာကုသလပေါ့။နံပါတ်2ကကုသို့အဲ့ဒါကိုကုသလပေါ့တယ်။ဒါဥစ္စာလို့ပြီးတဲ့မှမဆိုင်သိပြီသား။အာကုသို့ဆိုတာမကောင်းတဲ့အကြောင်းတရား။ကုသို့ဆိုတာကကောင်းတဲ့အကြောင်းတရား။ဒါဆိုရင်မကောင်းတဲ့အကြောင်းမကောင်းတဲ့ကောင်းတဲ့အကြောင်းရှိတယ်ဆိုရင်ဘာလဲမကောင်းတဲ့အကျိုးကောင်းတဲ့အကျိုးလည်းရှိမှာပဲဒါဆိုရင်အကြောင်းနဲ့အကျိုးပဲရှိတယ်လွန်မြောက်မှုဆိုတာမရှိတော့ဘူးလားရှိတာပေါ့အဲ့ဒါကိုခရိယာလို့သူကသုံးတယ်ဒါကြောင့်မို့ပြီးတဲ့မှမှသုံးတာကြတော့ကုသိုလ်အာကုသိုလ်ဝိဘက်ခရိယာအဲ့ဒီနှစ်ခုကြောင့်ထွက်လာတာပါလေဝိဘက်ဒါဆိုရင်အကြောင်းနဲ့အကျိုးကြောင့်ဖြစ်လာတာဝိဘက်ဒါအကြောင်းနဲ့အကျိုးလွတ်တာမရှိတော့ဘူးလားလို့မေးစရာဖြစ်လာတယ်ရှိတယ်ဟုတ်တယ်မလားဘာလဲဆိုတော့ကရိယာအဲ့ဒီနှလုံးကိုပေါင်းလိုက်တယ်နံပါတ်3အပြကတတော့ဘာမှလောက်ဆရာမလို့အပြကတသဘာဝကဘာကြောင့်လဲဆိုတော့အကြောင်းကြောင့်ဖြစ်တဲ့အကျိုးအကျိုးကလောက်ဆရာလို့လား
မလို့ဘူးသူ့သူဖြစ်နေတာပြီးတော့အကြောင်းကြောင့်ဖြစ်တဲ့အကျိုးပဲပါလေကောင်းတဲ့အကြောင်းကြောင့်ဖြစ်တဲ့အကျိုးပဲသူကလုံးဆရာလူလားဆိုတော့မလို့ဘူးလေဝိဘက်ကိုဘာပဲလောက်ရတာလဲအကြောင်းကိုပဲလောက်ရတယ်လူတွေကဘာလုပ်နေလဲများသွားပြက်ဘာအကြောင်းကိုလုပ်လို့ရှိလဲမကောင်းတဲ့အကြောင်းလို့လို့ဘာရမကောင်းတဲ့အကျိုးကိုရကောင်းတဲ့အကြောင်းမလုပ်ဘူးလားဆိုတော့လောက်တယ်ဘာရကောင်းတဲ့အကျိုးရဒါဆိုရင်အကြောင်းနဲ့အကျိုးပဲရှိတယ်ဆိုတော့အဲ့မှာတတိယတော့ရှိတာပေါ့လေဒါမဲ့လွန်မြောက်မှုဆိုတာမရှိတော့ဘူးလားလို့မေးစရာဖြစ်တော့ရှိတယ်ဘာကြောင့်လဲဆိုတော့ဦးဇင်းတို့ဒီကုသိုလ်ဆိုတာအကုသိုလ်ကိုတိုက်ဖို့ဖြစ်ပေါ်လာတဲ့အဘာဝတရားတခုအကုသိုလ်ကိုဦးဇင်းတို့ကုသိုလ်နဲ့မတိုက်သင့်တယ်ယူအဲ့ဒီလူတရားလူကောင်းဘတော်မှဖြစ်เสียအကြောင်းမရှိဘူးကုသိုလ်ကဘာကြောင့်ရှိနေတာလဲဆိုရင်သူ့ကိုတိုက်ဖို့သူ့ကိုတိုက်တဲ့ချိန်မှာတကယ်လို့အကုသိုလ်ကုံသွားတာနဲ့ပါဖြစ်လဲကရိယာဖြစ်သွားတယ်ကုသိုလ်လိုသေးလားတိုက်เสียမလိုတော့ဘူးတိုက်เสียလိုတာဘာကြောင့်လဲရန်သူရှိလို့ကိုတိုက်ရတာဒါဆိုရင်ရန်သူမရှိတော့ဘူးဆိုရင်အဲ့လိုစိတ်မရှိတော့ဘူးလားရှိတာပေါ့သူအเจ้าနဲ့လုံးမနေဘူးလားလုံးရတာပဲဖျားရှင်ကြည်လားတရားမဟုတ်ဘူးလားထမင်းမစားဘူးလားလောရပဲသိနေပြီလားဆိုတော့မသေးသေးဘူးသူမှစိတ်မရှိဘူးလားရှိတယ်ဟောအကုသိုလ်ရှိသေးလားမရှိတော့တဲ့တော့ဘာဖြစ်လာလဲခရိယာလောက်တယ်ဆိုရောအဲ့ဆိုသူမှအကျိုးနေနဲ့ခံစားစရာမရှိတော့ဘူးအဲ့ဒါပါခေါ့အာပြကတဒါဆိုရင်ပထမမှာဘာလဲအကုသိုလ်ကုသိုလ်အပြကတအဲ့ဒီအတုံနှောင်းသုံးခုပဲသူတော့မှာဒီတဲ့ပို့ပြီးသူမတုံဘူးအဲ့ဆိုင်အဲ့တော့ခုနဲ့ပတ်သက်ပြီးဒီတော့ဘာသီးထားတဲ့တလဲလို့လာမှာပေါ့ဒီမှာလေအကြောင်းရှိတယ်အကျိုးရှိတယ်ဒီမှာအကြောင်းရှိတယ်ဒီမှာအကျိုးရှိတယ်ဒါဆိုရင်အကြောင်းကြောင့်ဖြစ်ပေါ်လာတဲ့အကျိုးတရားတွေဘာကြောင့်ပေါ်လာတာလဲဒါစဉ်းစားစရာလေအကြောင်းကြောင့်ပေါ်တယ်ဆိုတော့အကြောင်းကလုံးပြီးပြီးသွားပြီလေဦးစင်တို့အာဟုတုတခုလုံးတယ်ဟောတာမလားလောဘနဲ့ပစ္စည်းတခုဝယ်လိုက်တယ်သမဟုတ်တခုခုခိုးလိုက်တာပဲဆိုပါဆိုဘာပဲဘာပဲဖြစ်ပါအဲ့ဒါပြီးသွားပြီလေဟုတ်တယ်မလားဒီမှာပါတဲ့လောဘဟုတ်တယ်မလားလောဘလူချင်းမှုနဲ့ဘယ်တော့မှဖြစ်ရတာလဲဟိုတော့ကပြီးသွားပြီလေအဲ့ခုံးကဘယ်တော့မှလဲဦးစင်တို့9နဲ့တတိယပြောမှာဆိုပါဆို17နှစ်အခုက12နှစ်အဲ့ဆိုပါလေ17နဲ့12ဟာတနာကြီးကွာသွားပြီအဲ့ချိန်မှာဖြစ်ခဲ့တဲ့စိတ်ကပြီးသွားပြီလေရှိသေးလားသတ်ဆိုင်အကျိုးပေးမလားမပေးဆိုတဲ့ဘောသက်ရောက်နေတယ်လေဘာဖြစ်လို့ပေးတာလဲအဲ့ဒါကိုဦးစင်တို့ပြန်လိုက်ရတယ်အဲ့ဆိုတော့သူတဆင်းစီပြန်လိုက်တယ်ဒီမှာသုံးခုမှတ်မိပြီနော်အာကုသိုလ်ရဲ့ကုသိုလ်ရဲ့အဲ့အာကုသိုလ်နဲ့ကုသိုလ်ကဘာပေးမလဲဆိုရင်အကျိုးကိုပေးမယ်အဲ့အကျိုးကိုဒီမှာဘာခေါ်အာပြကတအာကုသိုလ်တည်လို့ကုသိုလ်ကတိုက်ဆက်မလို့တဲ့အတွက်ဖြစ်တဲ့စိတ်ကိုဘာခေါ်ခရိယာခေါ်အဲ့ဒါလည်းပဲပါလဲအာပြကတအဲ့ဒီသုံးခုဦးစင်တို့မှတ်ထားမယ်နော်အဲ့ဒီသုံးခုမှတ်ထားတဲ့အပြင်နောက်ထပ်သူ့မှာသုံးတဲ့အသုံးနှုန်းတွေဦးစင်တို့သိထားမယ်အခုလောဘနဲ့ခိုးတာလေးကိုမှတ်ထားနော်ဒါဦးစင်တို့ကုသိုလ်လုပ်လဲဒီတိုင်းပဲအဲ့ဆိုရင်လောဘနဲ့ခိုးမယ်လောဘကခိုးမှုကိုဖြစ်စေမယ်ဘယ်ချိန်လဲ17နာရီအခုကရှိနေတာက12နာရီဒါဆိုရင်လောဘသည်အကြောင်းလားအကျိုးလားဆိုတော့ခုနကပြောခဲ့ပြီးပြီအကြောင်းလားအကျိုးလားအကြောင်းဆိုရင်အကျိုးကိုဖြစ်စေမှာပေါ့တကယ်သာပေးရမယ်ဆိုရင်17နှစ်တည်းကသူပေးတင်တယ်ဘာကြောင့်လဲအကြောင်းကြောင့်အကျိုးတန်ဖြစ်တယ်ဆိုရင်ပြီးလားဆိုတော့မပေးသေးဘူးလေဘယ်ချိန်ပေးမလဲဆိုရင်သူ့မှာတတိတခုကျန်တယ်ဒါလောဘကဘာလဲအကြောင်းဟုတ်ရမလားအဲ့ဆိုတော့သူခိုးတယ်အတွက်သူပြည့်စည်ပြန်ခိုးခံမှာပေါ့အဲ့ဒါကအကျိုးအကျိုးဒါဆိုအကြောင်းအကျိုးအဲ့အကြောင်းအကျိုးဘာနဲ့ဆက်ပြတာလဲဆိုရင်တတိနဲ့ဆက်ပြတယ်အဲ့ဒါကြောင့်အကြောင်းကိုသူသုံးတာကပစ္စည်းပစ္စည်းဆိုတာအကြောင်းပမာတွေသုံးနေရှိတယ်အဲ့ဒီပစ္စည်းလေးယူလာစမ်းပါအဲ့ပစ္စည်းယူလာစမ်းပါဆိုရင်အဲ့ပစ္စည်းကိုအသုံးချမှာအဲ့ဒီပစ္စည်းနဲ့ဦးဇင်းတို့လောက်တော့မှာဆိုပါစို့ဒါလေးယူလာစမ်းပါဆိုတာဒါကပစ္စည်းပဲလေအဲ့ပစ္စည်းနဲ့အသုံးချမယ်ဆိုပါလေအကြောင်းမဟုတ်လားလှိမယ်ဆိုရင်ပါလှိခံကအကျိုးပဲအဲ့ဒါကိုအကြောင်းကြောင့်ဖြစ်ပေါ်လာတဲ့အရာလို့သူကသုံးတယ်အဲ့ဒါကိုပစ္စည်းယုတ်ပန်လို့သုံးတယ်
ပစ္စယဥပ္ပန္နအကြောင်းကြောင့်ဖြစ်ပေါ်လာတဲ့အရာအဲ့ဒါကိုအကျိုးအဲ့မှာဒီမှာအကြောင်းဒီမှာကအကျိုးအဆင်အဲ့အကြောင်းနဲ့အကျိုးကိုဘာနဲ့ဆက်ပြီးသားဆိုရင်တတိအဲ့ဒါကြောင့်ပစ္စယဥပ္ပန္နတတိမဟုတ်ဘူးနော်လောက်ခဲ့တဲ့ဘယ်ချိန်တုန်းကလဲ7နှစ်တော့ကလောက်ခဲ့တုန်းကပေါ်တဲ့တတိတခုရှိတယ်အဲ့ဒါဘာဖို့ဒီမှာအကြောင်းကပစ္စယတတိနဲ့ပေါင်းတော့ပစ္စယတတိအဲ့ဒီတတိဘတော်မှာတည်တယ်ဆိုတာမရှိဘူးအဲ့တတိဘာကြောင့်မတည်တာလဲဘာဖြစ်လို့တတိအာကောင်းတာလဲဆိုတာကိုပြပေးမှာပဋ္ဌာန်းပဲဗျာဒါဆိုရင်ကိုဖြစ်တဲ့လောဘကိုဖြစ်တဲ့အာလောဘစသည်ဖြင့်ဖြစ်ခဲ့သမျှပျောက်သွားတယ်လို့မရှိဘူးဗျလုံးဝမရှိဘူးအဲ့ဒါမျိုးကိုပြန်ဖော်ပေးတာကပဋ္ဌာန်းပဲဗျပဋ္ဌာန်းရဲ့အာသာကျန်အဲ့ဒါပဲဒါကြောင့်မို့ကိုမှားခဲ့တဲ့အမှားတွေရှိခဲ့မယ်ဒါဆိုတတိရှိမှန်သိနေရင်တတိကိုရှောင်လို့ရသွားတာပေါ့မပေါ်အောင်တတ်ရမှာလေလောဘကိုဘာနဲ့တိုက်မှာလဲအာလောဘနဲ့တိုက်မှာပေါ့သိလို့တိုက်နိုင်တာယံသူမှမသိဘဲနဲ့တိုက်ဖို့ဆိုတာမဖြစ်နိုင်ဘူးအဲ့ဒါဆိုရင်ဦးဇင်းတို့ပစ္စယပစ္စယဘံပစ္စယတတိသုံးဖို့အကြောင်းအကျိုးတတိနောက်ထပ်3ခုထပ်မှတ်ရတယ်ဒါဆိုပထမဘယ်နှခုတောင်ရှိတယ်မှတ်စရာပရမတ္တဟူကအာကုသိုလ်ကုသိုလ်အပြကတအပြကတမှာဘာပါဝိဘေနဲ့ကရိယာကရိယာကအလိုလိုပေါ်လာလားဆိုတော့မဟုတ်ဘူးနော်ကရိယာဆိုတာကကောင်းတဲ့အကြောင်းတရားပဲဒါပေမဲ့အဲ့ကောင်းတဲ့အကြောင်းတရားကတိုက်เสียမလိုတော့ဘူးဖျားရှင်တွေကုသိုလ်မဖြစ်လားဆိုတော့ဖြစ်တယ်ဒါပေမဲ့တိုက်เสียမလိုတဲ့တွက်မဖြစ်သွားလဲကရိယာကရိယာဆိုတာသိတဲ့မဟုတ်ဘူးနော်ဘာမှမဟုတ်ဘူးကရိယာဆိုတာဟာဘုရားဖြေလို့ပေါ်လာတဲ့စိတ်ဆိုမဟုတ်ဘူးတိုက်ဆရာမလို့လို့ဖြစ်သွားတဲ့စိတ်တမျိုးပေါ်လာတာမဟုတ်ဘူးဟုတ်တော့မလားစိတ်ကပါလေအဖြစ်တရားဆိုပါစို့ဦးဇင်းတို့အခုလောဘရှိနေလားမရှိသေးဘူးလေဟာလောဘမရှိလို့လားလောဘရှိတယ်ဒါပေမဲ့ရှိတယ်လို့ပြောတာပါအနုတရားနေနဲ့ရှိတာအကြောင်းမတိုင်းဆန်လို့အကျိုးနေနဲ့မပေါ်သေးတာကိုပြောတာဒါပေမဲ့လောဘသိနေလားဆိုတော့မသိသေးဘူးလေလောဘအာယုန်နဲ့သွားတွေ့တဲ့အချိန်မှာဘာဖြစ်လာမလဲလောဘပေါ်လာတာပဲဒါပေမဲ့လောဘအာယုန်နဲ့တွေ့တာတောင်မှမပေါ်တာဘာဖြစ်လို့လဲလောဘဖြစ်เสียမရှိတော့လို့အတိုက်တိုက်เสียမလို့တာအဲ့ဒါကိုဦးဇင်းတို့ကတစ်ခုစီတိုက်ဖို့အတွက်လို့တယ်ရမယ်နော်အဲ့ဆိုရင်ဘယ်နှခုလဲဆိုရင်အခုဆိုရင်6ခုပဋ္ဌာန်းရဲ့အဓိပ္ပာယ်ဦးဇင်းတို့ဗမာတွေတော်တော်များများပဋ္ဌာန်းယုံနေရှိတယ်ဘာကြောင့်ရွတ်တာလဲဆိုတာသူတို့သိကျင်မှလည်းသိမယ်သိတာလည်းဖြစ်ကောင်းဖြစ်မယ်အသိမှန်မှန်မှန်ဆိုတာဘသူမှအာမခံချက်မပေးနိုင်ဘူးဘာကြောင့်ဆိုတော့ဥစဉ်တို့တွေ့ရသလောက်ဆိုရင်စီးပွားရေးတက်ချင်လို့ရွတ်တာလည်းရှိတယ်အန်ဒရယ်ကင်းကျင်လို့ပဋ္ဌာန်းရွတ်တာလည်းရှိတယ်အဲ့လိုမဟုတ်ဘဲနဲ့တရားတော်ကိုပူဇော်ခြင်းလို့ရွတ်တာလည်းရှိတယ်ဘလို့ရည်ရွယ်ချက်တွေရှိရှိဒါပေမဲ့မကောင်းတဲ့ရည်ရွယ်ချက်ကတော့မကောင်းတဲ့ကြိုးပေးတာတော့မဟုတ်ဘူးလေ။ तू ကဘာလို့လုပ်တာလဲ။ကောင်းတာကိုလုံးနေတဲ့အတွက်မကောင်းတဲ့အကျိုးကိုတော့မရစေပါဘူး။ဓမ္မမှာအရန်ကိုသစ္စာရှိတယ်။လူလိုမဟုတ်ဘူး။ကောင်းတဲ့စိတ်နဲ့လှုပ်ထားရင်ကောင်းတဲ့အကျိုးကိုတော့ तू ပေးမှာပဲ။အနေတာများတာပဲ။ပွားမှာပေါ့။ तू ကဘတော်မှာကြောင်းမြန်လုပ်တယ်ဆိုမရှိဘူး။ဒါကြောင့်အာကုသူကမကောင်းတဲ့ကြိုးပေးမှာပဲ။ကုသူကကောင်းတဲ့ကြိုးပေးမှာပဲ။ဒါပေမဲ့ဘယ်တော့ပေးမှာလဲ။ဘယ်ချိန်ပေးမှာလဲဆိုတာသတ္တိပေါ်မှာမူတည်တယ်။သတ္တိကောင်းရင်ချက်ချင်းလုံးပါပဲ။သတ္တိကောင်းတဲ့လူကမလုပ်တာချက်ချင်းထားလုပ်တာလေ။အမောင်အာကြောက်တဲ့ဆိုတဲ့လူကပါလေ။မသွားမနေရမလို့သာဟိုလေးရှာဒီလေးရှာသွားတာ။သတ္တိကောင်းတဲ့လူကပါပဲလေ။ချက်ချင်းသွားတယ်။အဲ့တိုင်းပဲကိုလှုပ်ခဲတဲ့သတ္တိကကောင်းရင်ချက်ချင်းပေးမှာပေါ့။သတ္တိအမကောင်းရင်ချက်ချင်းမပေးဘူးလေ။ဟုတ်တယ်မလား။ဦးဇင်းကဘာသတ္တိကောင်းခဲ့တာလဲ။မကောင်းပါဘူး။ပါမမကောင်းတာပါကောင်းတဲ့တတိပဲဖြစ်မှာပေါ့ဟုတ်တယ်မလားဒါဆိုရင်ပဋ္ဌာန်းရွတ်တဲ့နေရာမှာဦးဇင်းတို့ဘယ်လိုရွတ်မှာလဲပဋ္ဌာန်းရွတ်တာတော့ကုသမြောက်လို့မပြောပါဘူးအခုဆိုရွတ်နေကြတာဟေတုပစ္စယဟေတုဟေတုသမဏေပြီးရင်ပြီးရောဦးဇင်းစဉ်းစားကြည့်တယ်ကုနောက်မှာကြားပဲရှိနေတာလားသို့မဟုတ်မြင်မြတ်မရောရင်တနတ်နဲ့ပြင့်မယ်လို့များပြောနေလို့လားပေါ့ဘာစိတ်ကုနဲ့ရွတ်တာလဲ
ရွတ်တဲ့အတွက်ရလာမယ့်အကျိုးဆိုတာရှိတယ်အကျိုးလို့လို့ရွတ်တာမဟုတ်ပေမဲ့လို့လုံရင်းနဲ့အကျိုးဆိုတာရမှာပဲဒါဆိုရင်စင်တို့တည်တည်ကြကြလေးလုံတင်တာပေါ့ဒါဆိုရင်ပဋ္ဌာန်းရွတ်တဲ့ပုဂ္ဂိုလ်တွေလုံဖို့လိုအပ်တဲ့အချက်အဲ့ဒါကိမောင်တို့ပြောစရာမလိုဘာကြောင့်လဲဆိုရင်ပဋ္ဌာန်းကိုသဘောမကျတဲ့တရားဝါဆိုတာလောကမှာမရှိဘူးတဲ့ဘာကြောင့်လဲဆိုတော့ तू ကအကြောင်းနဲ့အကျိုးကိုဆက်သွယ်ပြီးတော့အရိယာဖြစ်စေတဲ့ကံက तू မှာရှိနေလို့ဒါဆိုရင်လောကမှာအရိယာရောပြီးတော့ဘုရားကိုကြည်ညိုတဲ့ပုဂ္ဂိုလ်တွေအများရှိတာ哦ကိုကရွတ်တဲ့ချိန်မှာသူလာပြီးဆိုရင်အန်ဒရယ်ကင်းပါပြီ။ဘာကြောင့်လဲဆိုတော့ကိုနားမှာဝန်ကြီးရှိနေအေးစိတ်အေလိုရတယ်။ဟုတ်တယ်မလား။ဝန်ကြီးမှမရှိတာဘာဝန်ရှိရလဲ။ဝဲဝန်ရှိနေတာလေ။ဝဲဝန်ရှိနေတော့ကိုကိုအတတ်မှာပေါ့။အဲ့ဒါကိုတော့တတိထားဘာဝန်မှန်းမသိ။ဝန်တော့ဝန်ပဲဆိုဟာလား။အဲ့ဆိုလို့ဥစဉ်လို့ကြည့်မယ်ပဋ္ဌာန်းရတဲ့ပုဂ္ဂိုလ်တွေပြည့်စုံရမယ်အင်္ဂါဟုတ်ရမလားသိခဲ့ပြီလားသိပြီဆိုပြောတော့ဘူးဟာအချက်ချင်းပြန်ခါလူလယ်လေးပဲအဲ့ဆိုရင်တသတ်ရှင်းစင်ကြံနေရမယ်တဲ့အဲ့ဆိုရသတ်ရှင်းပေါ့ဘာဖြစ်နေရမှာလဲသတ်ရှင်းနေရမယ်မျက်နှာလည်းသိပြီးသားဖြစ်ရမယ်ဒါဆိုဒီကမျက်နှာမြဲတမ်းသိနေမှာလားအဲ့လိုလည်းမဆိုလိုဘူးလေတန်ရှင်းဖို့ပဲဥစဉ်ပြောဒါကြောင့်မျက်နှာလည်းမထက်တော့ကိုယ်လည်းမထက်တော့ဘာမှမထက်တော့ဘူးတန်ရှင်းနေရင်ပြီးရောဒါကြောင့်တန်ရှင်းစင်ကြအောင်လှုပ်လိုက်ပါတဲ့အဲ့ဆိုတော့ဘာဖြစ်ပြောလူတယောက်ကကိုယ်တန်ရှင်းသွားရင်စိတ်လည်းကြည်တယ်မှတ်လားစံဖူးချမှာပါဘလောပဲညောင်းညာနေပါစေဟုတ်မလားအဲ့ညောင်းတိုင်းနဲ့တော့အိပ်ဖို့တော့မလွယ်ဘူးကြည်လေးချုပ်လိုက်ပြီဘာဖြစ်လဲအိပ်ပြောတော့အားရစရာပဲဟုတ်မလားအေးရတာလေပို့ပြီးတော့တန်းတယ်လို့ပဲဒါကြောင့်မို့တန်ရှင်းစင်ကြံမှုရှိပါစေတဲ့ပဋ္ဌာန်းရောင်းမဲ့ပုဂ္ဂိုလ်ကအဲ့ဆိုတော့ကိုတန်ရှင်းရင်စိတ်ပါတန်ရှင်းတယ်နံပါတ်2အချိန်မှန်ရမယ်အချိန်ကရွတ်ချင်တဲ့အချိန်မရော့ပါနဲ့တဲ့ဘာကြောင့်လဲဆိုတော့ပဋ္ဌာန်းကိုကြည်ညိုတဲ့တရားဝါတွေရှိတယ်ပဋ္ဌာန်းကျင့်ရတဲ့တရားဝါတွေကပဋ္ဌာန်းရောနေမှန်သိရင်လာတယ်ပြောမှာပေါ့တချို့ကနတ်သက်က900ရှိတာရှိတယ်1000ရှိတာရှိတယ်စသည်ဖြစ်ပေါ့လေအဲ့ဆိုရင်ဒီပြို့ရွတ်တဲ့ချိန်မှာဒီလောက်သတ္တန်းရှိတဲ့နတ်တွေကလာတယ်ဒီရောအသက်တူတူလေးဒီရောရွတ်တဲ့ချိန်မှာသူတို့လာတယ်ဆိုတာဖြစ်နိုင်ပါမလားကိုကနတ်တပတ်တွေရွတ်တာမဟုတ်ဘူးလေဟုတ်ရမလားစစ်ချပါလားဂတိတသိန်းတော့ရှိတာဘယ်နဲ့လာမယ်ဆိုစင်တို့မလို့လေကြိုက်တဲ့နဲ့လာပေါ့ဒါပေမဲ့ပဋ္ဌာန်းကိုကြိုက်တဲ့နဲ့ကနတ်ဆိုးတော့မဖြစ်နိုင်ဘူးလေနတ်ကောင်းပဲဖြစ်မှာပေါ့အဲ့တော့ကိုတချို့ကတွေ့တယ်ဟာသက်တမ်းရှိတယ်ဟုတ်တာပေါ့ဒီနတ်တစ်ပါးတည်းပဲမြေနဲ့လာနေမယ်ဆိုရင်တော့သွားပြီသူ့ရဲ့သက်တမ်းနဲ့ကိုယ့်ရဲ့သက်တမ်းညှိလို့ရလားသူ့သက်တမ်းပြီးပြီးတော့ကိုရောမယ်ဆိုကိုသေးပြီသူတို့ကလာနားထောင်တာမှန်တယ်အကြာကြီးနားထောင်စရာမလိုဘူးညံ့အရင်ကောင်းတဲ့တရဝရီမို့လို့ဘာဖြစ်လဲကြားလိုက်တာနဲ့လွယ်လွယ်ကူကူသိတယ်ဒါကြောင့်မို့ဒီဟိုချိန်မှန်မှန်ရွတ်တာသူတို့လာနာတာမဟုတ်ရတာသူတို့နားစီခြင်းတို့ကိုရွတ်တာဒါရှင်းရှင်းလေးကိုလှုပ်เสียရှိတာကိုလှုပ်တာရဲ့ဒါကြောင့်မို့သူများတွေ့လှုပ်တယ်ဆိုတာလေကိုတွေ့လှုပ်တယ်လို့သိကိုတွေ့လုံရင်းနဲ့ဘာဖြစ်လဲသူများရသွားတာကိုသူဆိုတာကမှန်တာပေါ့သူများနဲ့မှီပြီးမှရတယ်ဆိုတာပထမဦးစင်တို့ပထမစာအုပ်ပဲဝေလို့ရတယ်သူများကိုပထမရောက်တာကြတော့ဘယ်သူရောက်တာကိုပဲရောက်ရတာလေဝစီကန်ဆိုတော့ကိုပဲရောက်တာမို့လို့ဘာဖြစ်လဲကိုနဲ့ရောက်တာဆိုတော့ဘာဖြစ်လဲအချိန်မှန်မှ၈နိုင်ဆိုရင်၈နိုင်9နိုင်ဆိုရင်9နိုင်ဘာကြောင့်လဲဆိုတော့တကယ်လို့များအမြဲတမ်းနာတဲ့နတ်များရှိခဲ့မဲ့ဆိုရင်အမြဲတမ်းတတိထားတယ်လေသူကတတန်းတော့မတူဘောဒီလိုကဒီချိန်မှာရောက်တယ်ဆိုရင်လာဖို့ဝန်မလေးဘူးတဲ့ဟုတ်ရမလားပြီးတော့နံပါတ်3 6 6ရွတ်ပါတဲ့ဟုတ်ပါအခန်းဖော်ပြီးပါနေဆိုတော့အဆင်မပြေဘူးပေါ့တူရလဲစောစောအိတ်တဲ့တူကိုကနောက်ကျမှရော့သွားပြီအဲဆိုရင်ဖျားစင်းမှဆိုရင်လည်းလူကများရင်နေရာလူကသေးတယ်အဲအချိန်ကိုတန်ဖို့ဆိုတာမဖြစ်နိုင်ဘူးပေါ့ကန်ထားပါပိုင်တဲ့အချိန်တစ်ချိန်တော့ဟုတ်ရမလားအမဒီမှာတော့မရော့နဲ့နော်ကျဲကြီးဟေဒူဘီစီရောဒီဟေဒူအဲဆိုနေတော့ခံရမှာဟုတ်တယ်မအဲ့ချိန်တော့မရွေးနဲ့ပြီးတော့သူများအိတ်တဲ့ချိန်လည်းမရွေးနဲ့ကိုယ်အိမ်နဲ့ကိုယ်ဆိုတော့တမျိုးပေါ့ဖျားခန့်သီးတန့်ရှိတယ်လာရွတ်ပါဒီမှာမတားဘူး
24နာရီရောလို့ရတယ်။တရားကိုမိနစ်30ရောမယ်ဆိုရင်ဆင်းလို့ဘယ်နှယောက်ရောလို့ရလဲ။48ယောက်ရောလို့ရတယ်။ဟုတ်တယ်မလား။အမြန်ကြီးတော့မရော့နဲ့။ဒေတူဝိစဒေတူဝိစမနဲ့နော်နော်။ရွံ့ပြီးဘာကြောင့်ရောကြတာလဲ။ဘာကြောင့်ရောမန်းလဲမသိ။ပြီးတော့နံပါတ်4အမြားဝေရဝေရတယ်တဲ့အမြားဝေတဲ့အတွက်ရွတ်တဲ့ချင်းတော့မမီတဲ့နတ်တွေရှိကောင်းရှိမှာပေါ့အမြားဝေတော့ဘာပဲပြောပြောသူကုသိုလ်ရှားသွားတယ်ဟုတ်ရမလားအဲ့ဒီလေးချင်နဲ့ညီပြီးမှပဋ္ဌံကိုရွတ်ပါတဲ့ဘာကြောင့်လဲဆိုရင်အကျိုးလိုချင်တဲ့ပုဂ္ဂိုလ်အကျိုးရမှာပဲပဋ္ဌံကဘာအကျိုးပေးမှာမို့လို့ဒီလောက်ပြောနေတာလဲမေးကောင်းမေးမှာပေါ့အလုံးမှန်ရင်အကျိုးရှိတာကြည့်ပဲနဲတာနဲ့များတာပဲကွာမှာပေါ့ကောင်းကောင်းလုံးရင်ကောင်းကောင်းရမှာပဲအဲ့ကောင်းကောင်းကများများရစေတဲ့အရာနဲ့ဆိုရင်ကောင်းလည်းကောင်းများလည်းများမှာပေါ့အဲ့ဒါကြောင့်ဥစဉ်တို့မြန်မာလူမျိုးတွေလောက်တဲ့အလို့ဟာတည်ကြနေဖို့လိုအပ်ပါတယ်ပြီးတော့စိတ်ကောင်းလေးလည်းရှိဖို့လိုနေပြီအဆိုရင်နောက်ထပ်၄ချက်ပြန်တို့လာတယ်မှတ်စရာတွေကြီးပဲဆိုတော့တကယ်စီမှန်ပေါ့ရွတ်တဲ့အချိန်မှာကဘာလို့ရမှာလဲတန်ရှင်းရမယ်အချိန်မှန်ရမယ်ကြဲကြဲရောရမယ်ပြီးရင်အမြာဝေရမယ်အမြာကရှေးရောမှမဟုတ်ဘူးနော်ဘုံကြီးစချတော့အဲ့လိုလုံးနေလို့တော့မပြီးဘူးဟုတ်ရမလားအမြာဝေတဲ့ဆိုတာရိုးရိုးလေးလေးရတယ်ဒီနေ့လုံးတဲ့ကုသအာလုံးကိုအမြာဝေပါဤဆိုရင်ဘယ်လောက်ကြာလို့လဲဘယ်လောက်မှမကြာဘူးဟုတ်ရမလားဖုန်းကြီးစချလို့ဆိုတော့မရဘူးဖုန်းကြီးစချတာကသူကရှေးမှာရမှာလေဟုတ်ရမလားဤကဲ့သို့ရောဟိုကဲ့သို့ရောထိုကဲ့သို့ရောအကုန်လုံးရှုပ်နေတာဟုတ်ဟုတ်ရမလားအဲ့ဆိုတော့ဦးစင်တို့ပထန်းရွတ်တဲ့အချိန်မှာရလို့တဲ့အကျိုးများရှိခဲ့မဲ့ဆိုရင်တဲ့ဒီတိုင်းလောက်ပါတဲ့မရဘူးဆိုတာမရှိဘူးတဲ့အဲ့ဒါအားသာချက်တစ်ခုပဲယုံကြည်မှုရှိခဲ့မဲ့ဆိုရင်ပေါ့နော်မရဘူးဆိုတာမရှိဘူးတဲ့ဘလောက်ထိလဲဆိုရင်အဲ့ဒီပထန်းကိုရွတ်တဲ့အတွက်နိဗ္ဗာန်ထိရနိုင်တယ်။တွတ်ကြည့်ပေါ့ဒုက္ခများနေတဲ့လောကထဲကတောင်ထွက်လို့ရတဲ့ဆိုရင်ဒုက္ခများတဲ့လောကထဲမှာလူကျင်တာရမှာပဲ။အဲ့ဒါပဋ္ဌာန်းရဲ့အစွမ်းပဲ။ဘာကြောင့်လဲဆိုတော့ तू ကဤပေါင်းဆုံးပေးထားတာ哦။တတိတွေလည်း तू ထက်ပေးထားတယ်။အကြောင်းတွေလည်း तू ထက်ပေးထားရင်အကျိုးများစရာမရှိဘူး။ဒါဆိုရင်ဒီကပဋ္ဌာန်းရောပါပြီ။ဘာအကျိုးရမှာလဲ။မေးစရာထပ်ပေါ်လာပြန်ရောဘာဖြစ်ရှင်လဲဦးဇင်းတို့မေးမယ်ခံပြောဘာဖြစ်ရှင်လဲပေါ်ရမှာတမတဖြစ်ရှင်လဲမဖြစ်ရှင်ဘူးညအေးပြက်တယ်ဘတော်မှအာနာရှိတဲ့ပုဂ္ဂိုလ်မဖြစ်ရှင်လဲဗျာသိပါလေဖြစ်မှလည်းမဟုတ်ပါဘူးမပြောပြတာပါမဟုတ်ဘူးတခါကျစန္ဒပေါ့နော်လူရဲ့စန္ဒရဖျားလောင်းတွေကိုကြည့်လိုက်မယ်ဆိုရင်သူ့ရဲ့ဘဝတွေမှာဘင်းဖြစ်တာအရန်နေတယ်ဘာကြောင့်လဲဆိုတော့ तू ကအကြံပေးပဲဖြစ်များတယ်တတန်းတူတဲ့ကာလမှာအရာရှိဖြစ်တာအဝေစီးမှာပေါကင်းလောက်တာနဲ့တူတူပဲအာနာရလာပြီဆိုရင်လှုပ်ချင်ရလှုပ်တယ်ဒါပေမဲ့ပစ္စည်းပြည့်စုံတဲ့ပုဂ္ဂိုလ်ကအာနာရှင်ကိုအိတ်ထက်ကိုထက်ထားလို့ရတယ်ဗျအာနာရှင်နဲ့ပစ္စည်းရှင်တူလားမတူဘူးတခြားစီပစ္စည်းရှင်ကလက်မစားဘူးဘယ်သူကစားတာလဲအာနာရှင်ရပဲအဲ့အာနာရှင်ရဲ့ပါးစပ်ထက်ကိုခွန်ထလိုက်ရင်ရတယ်ရှင်တဲ့ list ဆိုတာကာတကားရှိတယ်ဒါပါဆိုဂျူးတွေကိုတက်ခဲတဲ့ဂျာမန်ရဲ့ဖြစ်ပြက်အဲ့လောက်မုန်းတာအဲ့ဂျာမန်တွေကဖြစ်တလားလေသူ့ပါးစပ်ကိုပိတ်နိုင်တဲ့ဂျူးတယောက်ရှိတယ်ဂျူးတွေအများကြီးကိုသူကယ်နိုင်ခဲ့တယ်ဘာနဲ့ကယ်တာလဲအာနာနဲ့မဟုတ်ဘူးပစ္စည်းနဲ့ကယ်နိုင်ခဲ့တာဒါဆိုရင်ဦးဇင်းတို့ဘာပဲပြောအာနာမရခြင်းဥစဉ်ပစ္စည်းကတော့ရခြင်းတာပေါ့ဟုတ်တယ်မလားချမ်းသာခြင်းပါပဲချမ်းသာပြီးချမ်းချမ်းမမနဲ့တုံးခြင်းသေးတယ်လေအဲ့ဒီအကျိုးမျိုးကိုပြနေစွမ်းကပဋ္ဌာန်းမှာရှိတယ်အဲ့ဒါကလောကီအကျိုးဘာကြောင့်လောကီအကျိုးอ่ะဒီလောက်ခိုင်မာလဲပြောရအောင်လောကုထာဘုရားဥစဉ်ကိုပြောပြမလို့လောကုထာဘုရားပြောပြမယ်ဆိုရင်ပဋ္ဌာန်းကဘာကိုပြောတာလဲဆိုရင်အကြောင်းအမျိုးမျိုးလို့ပြောကြတဲ့ကအကျိုးလဲဒါဆိုအကြောင်းနဲ့အကျိုးဆက်သွယ်ပုံကိုပြန်ပေးတယ်လေဟုတ်ရမလားအကြောင်းနဲ့အကျိုးဆက်သွယ်တာကယုတ်နံရှိလို့ပေါ့ဟုတ်ရမလားအဲ့ဆိုရင်ယုတ်နံ
အဲ့ဒါနာမရူပပြိစေတာဉာဏ်နောက်တစ်ခုဟောမယ်ဉာဏ်တူလားမလားကိုကလိုချင်တာပါလေပစ္စည်းလိုချင်တယ်ပစ္စည်းကဉာဏ်တုံးတဲ့ပုဂ္ဂိုလ်ရဲ့ငတုံးတွေဘယ်တော့မှမရဘူးဖိုးဆိုးတိုက်ပွဲမှရမှာဟုတ်တယ်မလားကြည်ပွန်ချမ်းသာတဲ့ပုဂ္ဂိုလ်တော်တော်များများကြည်လိုက်ခွဲချမ်းစိတ်ဖြာပြီးမှလှုပ်တဲ့မလှုပ်တဲ့တည်တဲ့ပုဂ္ဂိုလ်တွေပဲအဲ့ဒါဘာနဲ့သွားတာလဲဉာဏ်နဲ့သွားတာလေအခုတူလာတယ်ဗျာလေနံရုပ်ကိုသိစေတယ်အဲ့ဆိုရင်သူစွမ်းနှမ်းမှုရှိမရှိလောဘနဲ့တဲ့ပုဂ္ဂိုလ်မှာလောဘများစေရအာယုံကလာတာလောဘကြီးတဲ့ပုဂ္ဂိုလ်မှာလောဘနဲ့စေအာယုံမပေါ်ဘူးရှာလို့လည်းမတွေ့ဘူးလိုက်လို့လည်းမမှီဘူးမလိုချင်ဘူးပြောမှပေးချင်တာကံလိုချင်တဲ့ပြောမပေးတာကကံပဲလိုချင်တာပါလေလောဘလောဘကပေးတယ်ဆိုတာထုံးစံမရှိဘူးလောဘကပါလေဆွဲထုတ်သွားတာမရဘူးဒါကြောင့်မို့ဉာဏ်ရှိတဲ့ပုဂ္ဂိုလ်ကလှုပ်တဲ့မလှုပ်တဲ့သိနေမယ်ဆိုရင်မဖြစ်လေမှားမလားမှန်မလားမှန်မှာပေါ့ပြီးတော့ခွဲချမ်းစိတ်ဖြာလေပြီးတော့ယုံနဲ့သိတဲ့အတွက်လောဘနဲလာလေလေလောဘဖြစ်เสียအာယုံတွေကသူ့စီကိုရောက်လာလေလေပဲပြီးတော့နံပါတ်2ယုံနဲ့ကအကြောင်းနဲ့အကျိုးကြောင့်ပေါ်တယ်ဆိုရင်အကြောင်းပြီးတော့အကျိုးအဲ့ဒါပေါ့ပစ္စယပရိကဟလို့ခေါ်တယ်။ဒါလည်းဉာဏ်တစ်မျိုးပဲအကြောင်းကြောင့်အကျိုးဖြစ်ပေါ်လာပါလား။ငါမှလောဘဖြစ်လာတယ်။လောဘကဘာကြောင့်ဖြစ်လာလဲ။အာယုံရှိလို့ဒီတိုင်းပေါ်လာဆိုတော့အနုတ္တိယရှိလို့အကြောင်းတွေပေါ်လာတဲ့ချိန်မှာဘာဖြစ်လဲ။ရလာမယ့်အကျိုးသူသိရင်တတ်လို့ရတာပေါ့။သူ့ကြောင့်ပေါ်လာလားဆိုတော့မဟုတ်ဘူး။ငါရဲ့စိတ်ထားမမှန်လို့လောဘဒေါသမောဟဖြစ်တယ်အဲ့မြတိတာပါဖြစ်လဲပစ္စယပရိဂဟခေါ်တယ်အဲ့ဒါလဲဉာဏ်တစ်မျိုးပဲအကြောင်းကျိုးတည်တဲ့ပုဂ္ဂိုလ်တရားလောဘဖြစ်လောဘကြာရှိခံလာဒေါသဖြစ်ဒေါသကြာရှိခံလာဘာကြဖြစ်ဆိုသူသိလို့တတ်နိုင်သွားတယ်တတ်နိုင်ပြီဆိုရင်လောကထဲကဖွဲ့ဖို့အဆင်သင့်ဖြစ်နေတယ်အဲ့ဒီဉာဏ်နှစ်ပါးသည်ဝိပဿနာရဲ့အစဝိပဿနာအစပဲဝိပဿနာရဲ့အစကသူတို့ဉာဏ်နှစ်ပါးဘာနဲ့ပါလဲဆိုရင်နာမရူပပြိစေတာဉာဏ်နဲ့ပိစယပရိကဉာဏ်အဲ့ဒီပုဂ္ဂိုလ်ပေးလို့ယူမှလာမယူရင်ပို့ပေးတယ်ပေးကြည့်တချို့တကယ်ချင်းတွေကိုရောအာရတယ်တကယ်ရောပါကွာကိုယ်တော့တောင်းပေးလာမပေးချင်ဘူးတကယ်ချင်းဒါလေးမင်းမင်းလောက်ပါလားအဲ့လိုဖြစ်တာလားဒါကြောင့်မို့အလိုနေနေမဖြစ်လေအရများတယ်အလိုကြည့်တော့ဘာနဲ့ဖြတ်တန်းနေရလဲရမှာလားပြတော့မှမပြည့်ဘူးဟုတ်ရမလားရှင်နေကိုကိုမသိလို့ဒါဝိပဿနာရဲ့အခြေခံအစဉာဏ်နှစ်ခုပေါ်တယ်ပဋ္ဌာန်းသင်တဲ့အတွက်ပဋ္ဌာန်းရတဲ့အတွက်သိမှာပါမဘူးပါနဲ့ဘာကဘယ်လိုဆိုတာကိုနံပါတ်သောပါလာမလဲမှန်ကြည့်ဒီမှာပြတာဝိပဿနာပါရှုတာယုံနဲ့ရှုတယ်ယုံနဲ့ကပေါ်ပြီးပြောင်းဖြစ်ပြီးပါဉ္စသမ္မတနာဉ္စဒါဘာလို့ဆိုသုံးသက်တာပြောတာသုံးသက်တာအဲ့ဒါကသမ္မတနာဉ္စသမ္မတနာဆိုတာကသုံးသက်တာသုံးကိုတက်တာမဟုတ်ဘူးနော်သုံးသက်တဲ့ဆိုဒါကယုတ်တရားဒါကနံတရားဦးဇင်းတို့ဥပမာပြောမယ်ဝင်ထွက်ရှုတဲ့ပုဂ္ဂိုလ်တယောက်ဉာဏ်နဲ့ကစားကြည့်ဝင်ထွက်အစားကဝင်ထွက်ကိုဥစဉ်လို့ရှုတာနော်အဲ့မှာဝင်သည်ထွက်သည်ပါလာမပါသေးဘူးသမာဓိတွေအာကောင်းလာတဲ့ချိန်မှာဝင်သည်ထွက်သည်ဟုတ်ရမလားထွက်တာကိုသိတဲ့ချိန်မှာဝင်တာကိုသိတဲ့ဟာရှိသေးလားတကယ်လို့သူမြဲနေမဲ့ဆိုရင်ရှိနေရမှာပေါ့အခုမရှိတော့ဆိုရင်ဘာဖြစ်လာလဲမြဲတာလားမမြဲတာလားဖြစ်ဖြစ်ကိုသူမမြင်သေးဘူးအော်မမြဲပါလားဝင်ထွက်ရှိနေကြတဲ့ကမှမင်းနဲ့မမြဲဘူးဆိုတော့ကိုနားလေတော့ဘာညံတမတနာညံနာမရူပကအရင်ပေါ်တာဒါရုပ်ဒါနံဘာမှမဟုတ်ဘူးဟုတ်တယ်မလားထိတိထိတာကရုပ်တိတာကနံပျောက်တော့ကသူမမှန်သေးဘူးပြီးမှထိတိဆိုတာရှူရှင်စိတ်ကြောင့်ရှူမှု
ဖြစ်ရှောက်ချင်စိတ်ကြောင့်ရှောင်မှုဖြစ်အကြောင်းကြောင့်အကျိုးဖြစ်ပါလေပေစီယဘရေဂဟအဲ့မှာမအကြောင်းနဲ့အကျိုးလေဒီတိုင်းမျိုးစဉ်တို့ရှူခြင်းစိတ်ကြောင့်ရှုမှုဖြစ်နောက်ထပ်ရှူထုတ်ခြင်းစိတ်ကြောင့်ရှူထုတ်မှုဖြစ်ဆိုတော့အဲ့ဒီကြားထဲမှာဘာဖြစ်လာဆိုတော့မမြဲမှုလေးကိုသူကမြင်လာတယ်အဲ့ဒါဘာဟောသမထနာနောက်ထပ်ဘာလာလဲဆိုရင်သမထနာပေါ်ပြီးပြောင်းဖြစ်ပြီးပြက်အဲ့ဆိုရင်မြဲတာလားမမြဲဘူးလားဆိုတော့မမြဲဘူးအဲ့ဒါဖြစ်ပြက်ကိုမြင်တာကဖြစ်ပြက်မြင်ဖြစ်ပြက်မြင်အဲ့ဒါကိုဥဒယဘယဉ္ဇအဲ့ဒီလေးချက်ဉဏ်လေးချက်ကိုပေးနိုင်တယ်ဗျဒီပဋ္ဌာန်းကရုံစရာကိုမရှိဘူးသင်မသိမှာပေါ့သိအောင်လို့ပဲဦးဇင်းတို့သင်ပေးမှာလေဟုတ်တယ်မလားဉဏ်ဘယ်နှမျိုး၄မျိုးဉဏ်မကောင်းဘူးလားဒီလောက်ဉဏ်ကောင်းတဲ့ပုဂ္ဂိုလ်တရားလောကမှာကြီးပွားဒီမဖြစ်ဘူးဆိုတာမဖြစ်နဲ့တော့မစီးပွားဆိုလဲမဖြစ်ဘူးဥစဉ်တော့ညံကသူများလောက်မကောင်းတဲ့အတွက်သူများကိုအကူအညီတောင်းနေရတာမန်နေဂျာခေါ်တာနဲ့ဟိုလူခေါ်တာနဲ့ကိုယ်စားကျွမ်းကျင်နေရင်သူတို့ခေါ်နေစရာလိုလားကြည့်လိုက်အခုဘယ်နှချက်တော့လေးချက်အဲ့ဒီညံတွေကဘယ်ကပေါ်တာလဲဖရားတို့မေးကောင်းမေးမှာပေါ့ပဋ္ဌာန်းကပေါ်တာပါဥစဉ်တို့ပဋ္ဌာန်းရောက်ကူကြမယ်ထင်တယ်အဲ့ဒီညံပေါ်မှာပေါ့ဟုတ်တမန်သိတော့မေးတာပါမပေါ်ပါဘူးဟုတ်တယ်မလားပေါ်မပေါ်ဆိုတော့ဥစဉ်တို့သိဖို့လိုနေပြီအဲ့ဒီထက်မှခေါ်ပေးထားတယ်ဒါမျိုးဥစဉ်တို့ပါလဲအဝိဇ္ဇာအမှောင်နဲ့တွတ်ကြည့်တဲ့အတွက်မမြင်ရတာအခုကဥစဉ်တို့မြင်တော့မယ်ရမယ်နော်ဒါဆိုရင်ညံလဲ၄ချက်ရနိုင်တယ်ဗျဘလို့ရွတ်မှလဲဘလို့ရွတ်မှလဲခုနလေးချက်ပြောခဲ့သည်ကျေကျေရော့တဲ့ဆိုကြတဲ့ကပြေလွှာပြီးရော့လို့မရဘူးဗျအဲ့ဒီမှာအသီးထည့်ပြီးရော့တဲ့တွက်ရလာမယ်ရလက်တွေဒါဆိုရင်စင်းတို့ချီရတော့မှာပေါ့ဘာကကိုကိုညံတွေပြီးမှလဲဆိုတော့24ပစ္စည်းထဲမှာထိဆုံးလာတာကဟေတုပစ္စည်းရောဟုတ်ရမလားဟေတုဟေတုဆိုတာကအကြောင်းတစ်မျိုးပဲဒါပေမဲ့အကြောင်းကဘယ်နှမျိုးရှိတယ်လဲဆိုတာကိုဦးဇင်းတို့အဲ့ဒီပဋ္ဌာန်းကိုယူရင်းနဲ့သိသွားလိမ့်မယ်ဟုတ်ရမလားဟေတုပစ္စည်းဟုတ်ရမလားပစ္စည်းလေးထည့်လိုက်မယ်ပစ္စည်းဟေတုကအကြောင်းလားကျူလားဆိုတော့ဒီမှာပြောပြီးသားဘာပြောတာလဲပစ္စည်းအဲ့ဆိုသူကဘာဖန်တီးပေးမှလဲအကျိုးကိုဖန်တီးပေးမယ်။ဘာတတိနဲ့လဲဆိုတာဦးဇင်းတို့မသိသေးဘူးခဏမေးထားလိုက်။အဲ့မှာဦးဇင်းတို့ပထမမှာပါဠိပါမလား။ပါလေ။ဟေတုဟေတုသံပြုတ်တကဏဓမ္မနံတသမုဋ္ဌာနာနိသရူပနံနဘယ်နှလုံးနံနှလုံးပြီးတော့ဟေတုပစ္စယေနတာကတစ်မျိုး။ပစ္စယောကယေစုပြုမှာကျေစုပြုတဲ့ဆိုတာကနှစ်မျိုးမဖြစ်သေးတာကိုဖြစ်အောင်လုပ်ပေးတာလည်းပဲကျေစုပြုတယ်ဖြစ်ပြီးသားအရာပြန်မသွားအောင်ထိမ့်မင်းလည်းပဲကျေစုပြုတယ်အခုဦးစင်းတို့လူဖြစ်လာတယ်သိနေပြီလားမသိဘူးမသိအောင်ထောက်ပံ့ပေးတာကျေစုပြုတယ်ဦးစင်းတို့မှကျေစုပြုတာအများကြီးဘာလဲဆိုတော့ကံကလည်းကျေစုပြုတယ်စိတ်ကလည်းကျေစုပြုတယ်အာဟာရလည်းကျေစုပြုတယ်ပုဒ်ဒုလည်းကျေစုပြုတယ်အဲ့ဒီလေးခုမှမရှိရင်ဒီလူကြီးကသေတာကြာပြီကံဘလောက်ကောင်းကောင်းမစားဘဲနဲ့နေကြည့်မယုံရင်စမ်းကြည့်တပတ်လောက်မစားဘဲနဲ့မရပါဟုတ်ပြီအဲ့ဒီမှာကြည့်မယ်ခုနကပြောခဲ့တဲ့သုံးလုံးစင်းကိုထည့်ကြည့်မယ်ဟေတုကပစ္စယဟေတုတံပြရကဏဓမ္မနံတံသမုဌာဏနဲ့စရူပနံကပစ္စယောပံဟေတုပစ္စေနာဟေတုပစ္စေနာကပစ္စယသတ္တိအဲ့မှာပါဠိတလုံးပါလေပစ္စယောပစ္စယောကကျေစုပြုမှာဟေတုဆိုတဲ့အကြောင်းတရားကဟေတုတံပြေတံကဏ္ဍဓမ္မနံတံသမုဋ္ဌာနံစရူပနံဆိုတဲ့ပစ္စယပံဖြစ်အောင်ဟေတုပစ္စေနာဆိုတဲ့သတ္တိကကျေစုပြုမှာဒ
ဒါဆိုရင်ဥစဉ်တို့ဘလို့ကျေစုပြုတော့မှလဲအဲ့ဒါကိုလက်ကြည့်ရမှာပဲဒါဆိုရင်ဟိတူကိုဥစဉ်တို့အရင်ဖမ်းရမှာဒါကိုအကျိုးကိုအရင်မကြည့်နဲ့ဘတ်တော့မှအကျိုးကိုအရင်မကြည့်နဲ့လူတွေကညွန်နေတာပါဒီကုမ္ပဏီငါ့ကိုဘလောက်ပေးမလဲဒီကုမ္ပဏီကငါဘလောက်ထိပေးဆက်မလဲလို့တွေးလာဘယ်သူမှမတွေးဘူးအဲ့ဒါကြောင့်ရနေတာအင်တာဗျူးတွေလည်းဘလို့ဖြစ်တာလဲမင်းလက်ခဘလို့ဘလောက်မှန်းတာပြောဘလို့ပြောတာလက်ခပေးချင်တာပေးအဲ့လိုပြောလားမပြောပါဘူးလာခဲ့တဲ့ပါလေအကျိုးကိုသွားကြည့်တာအကျိုးကြည့်လို့အကြောင်းမပေါ်ဘူးဗျအကြောင်းကြည့်ရင်အကျိုးပေါ်တယ်အဲ့ဆိုတော့ဦးစင်တို့ဟေတူကိုကြည့်မှာပေါ့ဦးလေးတွေ့မယ်ဟေတူမှာသူကတလုံးတည်းမဟုတ်တော့ဘူးအဲ့ဆိုတော့ဟေတူအကြောင်းတဲ့ခုနကပြောခဲ့ပြီးပြီအာကုသို့အကြောင်းရှိတယ်ကုသို့အကြောင်းရှိတယ်အကြောင်းကနှစ်မျိုးတည်းအဲ့ဆိုရင်သူပြောတာပါအကြောင်းလို့ပြောတော့နှစ်မျိုးထုတ်ပေါ့တဲ့မကောင်းတာအရင်ပြောမှပြန်မှာမကောင်းတာပြောလို့မရပါဘူးမကောင်းနှစ်ကောင်းအကြောင်းကနှစ်မျိုးပဲရှိတယ်အဲ့ဒီမှာမကောင်းတဲ့အကြောင်းတွေကဘာတွေလဲဆိုတာနောက်ထပ်ထွက်လာတယ်တေလောဘနှင်းဒေါသသောမောဟအဲ့သုံးလုံးသိရင်ရပြီကျန်တဲ့ဟာသိစရာမလိုသေးဘူးအဲ့ဆိုတော့မကောင်းတဲ့အကြောင်းကလောဘဒေါသမောဟအဲ့အကြောင်းဖြစ်လို့ဟိတ်အဲကြောင့်လောဘဟိတ်ဒေါသဟိတ်မောဟဟိတ်အဲ့သုံးလုံးကိုမှတ်ထားမယ်အဲ့သုံးလုံးကအဓိကပဲအဲ့သုံးလုံးကိုတိုက်ဖို့အတွက်မစဉ်းစားနဲ့ဟုတ်အဲ့သုံးလုံးကိုသူတို့ရဲ့စွန့်ရင်တတိကိုကိုတိမတိုက်ဖို့စဉ်းစားသူတို့ဘယ်နှမှာပုံနေမှန်းလည်းမသိဘူးသူတို့ဘလောက်စွမ်းမှန်းလည်းမသိဘူးနဲ့ငါတတိရှိတယ်သွားထွက်လို့တော့သိပြီပေါ့ဦးစင်တို့အဲ့လိုမှလားတရားထုတ်လိုက်ဒီတိုင်းပဲလောဘရဲ့တတိဘလောက်အားကောင်းလဲစဉ်းစားမိလားစဉ်းစားပြီးအားထုတ်လားဒေါသတတိဘလောက်အားကောင်းလဲလို့တွေးပြီးမေတ္တာပို့လားတခါမတွေးဘူးရန်သူကိုရှော့တွက်တာဟာလူသားတွေပဲရန်သူရှော့တွက်လို့မရအောင်လောဘဒေါသမောဟဆိုတဲ့ရန်သူကိုရှော့တွက်ရင်သူတို့ကိုဘယ်တော့မှနိုင်ဖို့စိတ်မကူနဲ့သူတို့ရဲ့တတိသူတို့ရဲ့စွမ်းရည်ကိုသိမှအဲ့တတိကိုဘယ်လိုချုပ်ဖြတ်မလဲသူတို့စွမ်းရည်ကဒီလောက်ကောင်းနေတာဘာကြောင့်လဲအဲ့စွမ်းရည်ကိုရောငါတို့ချုပ်ဖြတ်လို့မရဘူးလားဒါကိုသိရတယ်အဲ့စွမ်းရည်မျိုးအဲ့ပုံစံမျိုးကိုလှုပ်သွားတာကဦးစင်တို့ဝေသာလီပြည်ကြီးပြက်သွားခြင်းရဲ့အကြောင်းတရားမှာပါတယ်သူအပရိဟဏီယတရား9ပါးဆိုရှိတယ်အဲ့ဒီခုနပါရှိနေသေးတဲ့၍ဒီနိုင်ငံကြီးကပြည့်စည်စရာအကြောင်းမရှိဘူး။ဘာကြောင့်လဲ?စွမ်းရည်တတ္တိရှိနေလို့။ဒါဆိုရင်ဘာလို့မလဲ?ဒီတတ္တိကိုခြေဖြဲမှာပေါ့။ဒါကြောင့်ဝိတ္တကာရနဲ့သုဏိတဝင်ပြီးတော့ဖြတ်သွားတာပါဖြစ်တယ်။ပြေတော့ဖြတ်ရတယ်။အရင်ကသူတို့ဖြတ်လို့ရတာဆိုတော့စစ်တမ်းနဲ့သွားတိုက်တာတောင်းမရတဲ့နိုင်ငံတစ်ခုဒီလူတယောက်ဝင်တာနဲ့နိုင်ငံကြီးပြုတ်ပြတ်သွားတယ်။ဒါကြောင့်မို့ရန်ကာရောတိုက်ဖို့စိတ်မကူနဲ့။ဘာကိုအရင်ဖြုတ်မလဲလို့ဦးစင်တို့ကြည်ရတယ်။ဒါကြောင့်ဟေတုဆိုတာကဘဝရဲ့အရင်အမြင့်ပဲ။ဒီသစ်ပင်ကိုလဲခြင်းနဲ့ဆိုရင်အမြင့်ကိုအရင်ကြည့်။သစ်ကန့်ခုံနေအောင်နဲ့ဒီသစ်ပင်မသေးဘူး။ပြောမှာပေါ့ဒီရောရွာထမ်းမင်းထမ်းမင်းတော့မပြောနဲ့ထမ်းမင်းကခေါင်းပြန်ရင်သိပြီလေ။အမျိုးစားဟုတ်လားမလား။ပြောတာပါထမ်းမင်းပြောတာသစ်ပင်ပြောတာလား။သစ်ပင်ကိုပြောတာနော်။အဲ့ဒါကြောင့်ရွေးရတော့နားမလို့နဲ့ထမ်းမင်းဆိုရင်ကောင်းဖြတ်တာနဲ့အမြင့်သေးတယ်ပေါ့အဲ့လိုတော့မလုပ်နဲ့လေအခုကဟေတုကအမြင့်နဲ့တူတယ်မကောင်းတဲ့အမြင့်ရဲ့ကောင်းတဲ့အမြင့်ရဲ့မကောင်းတဲ့အမြင့်ကမကောင်းတဲ့ပင်ကိုဖြစ်စေမှာပေါ့ဖြစ်စေပြီဆိုပါပြီလေမကောင်းတဲ့အသီးစားမှာပဲအခုဦးစင်တို့ကောင်းတဲ့အသီးစားခြင်းတောင်မှရလားဘိုင်းဆိုင်ခဲ့ကောင်းတာဆိုင်အေးကိုဆိုင်တာကိုရိတ်ကိုเนวเลยเนบัวเลยตัวไสตาเลยซาติปิงตัวซามาล่ะเนเนก็ซ้อมดิอ๋อสันดาเลยซ้อไล่ตาสันดาไม่ซ้อจักมาเนี่ยเข้าได้มั้ยล่ะแล้วอย่างเฮตุก็อเมญเนี่ยตู่เลยไอ้อเมญก็6မျိုးရှိတယ်အဲ့တော့သူကပေါင်းလိုက်မယ်ဆိုရင်2မျိုးမကောင်းတဲ့အမြင့်ရယ်ကောင်းတဲ့အမြင့်ရယ်မကောင်းတဲ့အမြင့်က3ချောင်းလောဘဒေါသမောဟသူတို့ရဲ့တတိကိုဆိုတော့အရင်ကြည့်ရမယ်လောဘရဲ့တတိသူကဘာဖြစ်တာလဲဆိုရင်လိုချင်တာသွားချင်တာစားချင်တာလှုပ်ချင်တာပြောချင်တာဟုတ်တယ်မလားအဲ့ဒီအားလုံးဒီ
လောဘတတိအဲ့ဆိုရင်ဦးဇင်းတို့ဟေတုနဲ့ပြန်ကြည့်မယ်ခုနကဟေတုเนาะတစ်လုံးနဲ့ဆိုရင်ဟေတုနောက်တစ်ခုကဟေတုတံပြတဲ့ကာနံဓမ္မနံပြီးတော့တန်သမုဋ္ဌာနနဲ့စရူပနံအဲ့မှာသူကအကျိုးဒါကအကြောင်းပြီးတော့ဟေတုပစ္စေနအဲ့ဆိုရင်ရှေ့မှာလောဘထင်မယ်ဟုတ်တယ်မလားလောဘဟေတုကဘာဖြစ်စင်ပါလဲဆိုရင်အကျိုးတွေကိုဖြစ်စင်မှာပေါ့လောဘကစိတ်လားစေတသိက်လားစေတသိက်ဒါဆိုရင်ဒီမှာဟေတုတံပြတဲ့ကနေဓမ္မတန်ကဘာဖြစ်မလဲစိတ်အဲ့ဆိုရင်ဒီမှာရှိတာကလောဘကတစ်လုံးတည်းစိတ်ကလောဘအမှုစိတ်ရှစ်သွားပြီအမြင့်ကပို့ထွက်လာပြီအရင်ကသိတာအမြင့်တစ်ချောင်းတည်းသိရမလားဘယ်နှချောင်းတော့ထွက်လာလဲဘယ်ကောင်အရင်တက်မှာလဲဘယ်အောင်လဲညွန့်နောက်တစ်ချောင်းထွက်ထားလဲအမြင့်ပဲလေအမြင့်ကိုယ်တည်းဘယ်အမြင့်တက်မှာလဲဒီမှာဒီမြင့်ဒါမှဒီအမြင့်ကိုစလို့မြင်လားမမြင်ရဘူးဟုတ်တယ်မလားဒါနဲ့ရတာဆိုမဟုတ်ဘူးဒီမဲ့ရူပါနံအပြည့်လားယောအစိတ်ဆိုတာနန်းနန်းနဲ့ယုတ်လှရတယ်ဒါဆိုရင်လောဘဖြစ်လာတဲ့ပုဂ္ဂိုလ်တယောက်အဲ့မှာဥစ္စာစိတ်ကိုကြည့်မယ်စိတ်မှာသောမနတာခေါ်တဲ့စိတ်ကြည်နှုမှုဆိုတဲ့စကားတစ်ခုပါတယ်ဥပက္ခဆိုတဲ့ယူယူတဘာဝတစ်ခုရှိတယ်နှစ်မျိုးပဲရှိတယ်ဒီမှာအဲ့ဆိုတော့လောဘဖြစ်နေတဲ့ပုဂ္ဂိုလ်တယောက်စကားကျင်တဲ့နဲ့ပြောမလားမပြောဘူးသူရဲ့မျက်နှာကြည့်လိုက်ဟုတ်တယ်မလားဘတော်မှကြံတန်းတဲ့အမှုရသူမှမတွေ့ရဘူးဘာကြောင့်လဲလောဘကမွေးပေးလိုက်တဲ့စိတ်မှကြံတန်းတာတစ်ခုမှမပါတဲ့အတွက်ဒီစိတ်နဲ့အတူဖြစ်လာမဲ့ရုပ်တည်နူးညံ့မြင်တာလေအဲ့ဒါလောဘရုပ်ပဲပြုံးလို့ဟုတ်တယ်မလားသွားရကျဲလို့ဟောနောက်ကလူပြောတာဟုတ်ပါမယ်ဘယ်စားတော့ပေးလိုက်သေးရဲ့ဘာဖြစ်လို့လဲပြုံးတာနှစ်မျိုးရှိရလေကုသိုလ်နဲ့ပြုံးတာလည်းရှိတယ်အကုသိုလ်နဲ့အခုကဥစဉ်တော့လောဘကိုလိုချင်တဲ့ပစ္စည်းတခုဥပမာသားတရားသမီးတရားတွေ့တယ်မလိုချင်တာလားသားသမီးတွေ့တဲ့ချိန်မှာဘာဖြစ်လဲငိုလားပြုံးတာမလားချစ်ဘာဖြစ်လဲအဲ့ဆိုတော့စိတ်ကကြည်နူးလားမလားရုပ်ကစိတ်ကကြည်နူးလို့ရုပ်ကပြုံးတာဗျရုပ်ကြည်ပြီးမှဥစဉ်တော့ဟာဒီလိုကတော့အဲ့မျိုးအဲ့ဒါဥစဉ်တော့ခွဲပြီးဖြစ်တာတန်တန်းစီဖြစ်တာလားခွဲပြီးဖြစ်တာမဟုတ်ဘူးမြင်တာနဲ့တန်းဖြစ်လောဘကထုတ်ပြီးတဲ့တတိပဲဘာတတိနဲ့လဲဒီမဲ့လောဘဟေတုတတိဗျဟုတ်တယ်မလားအဲ့ဆိုလို့ဆိုရင်လောဘကဘာဖြစ်လဲစိတ်ကိုလည်းဖြစ်စေတယ်လို့ရုပ်ကိုလည်းဖြစ်စေတယ်အဲ့ဒါကြောင့်လောဘရုပ်ကဘတော်မှကျန်တန်းတယ်ဆိုတာမရှိဘူးဟောမောဟုတ်ဘူးဒီမှာပေါ့အလှပြင်းတယ်ဒီလိုပြင်းတာလားဘယ်လိုပြင်းတာလဲตั้วไตด่าเนี่ยไอ้คล้าเฉดาเนี่ยเบยอ่ะปูจั้นดิตั้วอ่ะบาเปิดโหลดิอัญญจี้โกสินเจอองลบปิดดาดิป้ามาแล้วญญจี้หม่อมล่ะอะถ้าจ้ะเนาะอัญญจี้หม่อมล่ะหม่อลบะตะบาวะเปียดาอะกองลุงตัวเปียงเล่ดาไม่เปียงลุงสู้อ่ะไม่ชิบูเล่นโลไม่ย่าบูห่อมั้ยฮะดีมาปีเนี่ยชาถ่ายไล่บาล่ะตั้วไตตัวญญจี้จี้ดาလောက်လားမလောက်ဘူးပါလေလောဘကစိတ်ကိုတည်င်းပို့လိုက်တယ်ဟေးမင်းချင်းချင်းနဲ့လုံးနေတယ်ဘာဖြစ်လဲရုပ်ဆိုးသွားလိမ့်မယ်လောဘကဒေါသလက်ခံလာလက်မခံလောဘနဲ့ဒေါသဘတော်မှအတူတူမနေဘူးဗျဒါမဲ့လိုချင်တာမရမှဘာဖြစ်လဲဒေါသဖြစ်တာလိုချင်တာရနေရင်ပြုံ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 နဲ့ဟုတ်တယ်မလားသူကြိုက်တာပြောပြနေလဲပဲပြုံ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 အဲ့ဒါပါလေပြုံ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 ပါလေအဲ့ရုပ်ကြည့်တာနဲ့ဒီဘက်ပြန်ဖမ်းဘာဖြစ်နေလဲစိတ်ဘယ်လားပါတတိအဲတတိရှိနေတယ်သိမလားမသိဘူးဒီမှာပြုံးခေရတဲ့အရာအားလုံးကနောက်ထပ်အတူနောက်ထပ်အကျိုးမပေးတော့ဒါအကြောင်းတွေကြီးပဲနော်အကျိုးပြီးရင်ငိုရလိမ့်မယ်အပြုံးတွေအကုန်ပြည့်ရမှာဘာကြောင့်လဲသူရဲ့တတိရှိနေတာလေအဲ့တတိကထုတ်ပေးတဲ့နေရာမှာပြောင်းမြန်ထုတ်ပေးတယ်ဆိုတာမရှိဘူးလိုချင်ခဲ့တယ်ပြုံးချင်ခဲ့တယ်လူချင်းနဲ့ရမလားပြုံးချင်းနဲ့ပြုံးအောင်လားဆွမ်းပဲမယုံရင်ဗာသမီးပစ္စည်းဆုံးရှုံးကြည့်ပါလားရှားတော့
ပြုံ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 နှလုံးသားပြပြုံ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 အဲ့ဆိုဦးဇင်းတို့လောဘတတိရဲ့အစွမ်းဦးဇင်းတို့ရေမီလောက်ပြီးထင်တယ်ဟုတ်တယ်မလားလူတွေပြုံးနေတာဘာကြောင့်လဲဆိုတာနှစ်မျိုးပဲရှိတယ်ကောင်းစိတ်နဲ့မကောင်းစိတ်မကောင်းစိတ်မှပြုံးနေရင်လောဘဘယ်မှာထင်လဲဆိုဦးဇင်းတို့မြင်တာဘာပဲမြင်လဲရုပ်ွယ်မြင်တာဗျကျန်းလာတဲ့ရုပ်ွယ်မြင်တယ်ဘာဖြစ်နေလဲဆိုဦးဇင်းတို့ဖမ်းကြည့်လို့ရတယ်အဲ့ဆိုရင်သူ့မှာဘာအမြင့်တွင်နေလဲလောဘအမြင့်တွင်နေတယ်အဲ့ဒီအမြင့်ကိုနှုတ်လို့လွယ်လာမထင်ဘူးမထင်ဟောမလားပြောမှာတချို့อ่ะတိရောလောဘမတွင်ဘယ်လိုလုပ်မှာတိရောအိမ်ရှိတယ်မိရှိုလိုက်မှာလားအဲ့လိုပြောတာမဟုတ်ဘူးလေဟောတာမလားအဲ့လိုမျိုးလွတ်ပြစ်ဖို့ပြောတာမဟုတ်အเจ้าသိရင်အကျိုးဆိုတာဦးဇင်းတို့သိခွင့်ရမှာပါဒါပါလေလောဘဟိတ်ကနေတော့ဘာဖြစ်လဲအကျိုးတွေကိုဖြစ်စေတဲ့နေရာမှာစိတ်ကိုလည်းဖြစ်စေတယ်ရုပ်ကိုလည်းဖြစ်စေတယ်ဖြစ်စေတဲ့နေရာမှာပြောင်းလဲသွားစေတာ။ဘာတတိကလဲ?လောဘတတိကဘာဖြစ်လို့?လောဘဖြစ်လာလို့။ဒါကြောင့်စကားနုံညံ့ပြောနေပြီ။တမို့ပြောပြုံးနေပြီဆိုရင်သူရင်နေသည်လိန်တော့မြည်သွား။ဟုတ်တယ်မလား?သူပြုံးနေသည်ပက်ဆန်ချီတော့မြည်။ပက်ဆန်လာချီတယ်တော့မဲရွဲလာချီတာလား။ပြုံးပြီလာချီတာ။ဘာစိတ်ဖြစ်နေလို့?လောဘဖြစ်နေလို့။ဒီတိုင်းပဲပြုံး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 ပြောနေတယ်ဒီတိုင်းပဲအခုလည်းပြုံးပြောနေပါမမေခင်တဲ့တိုင်းပဲတိုင်းတော့တိုင်းချထိုးတာဖြစ်ရမယ်ဩအားရစရာလေးတွေပေါ့လေဟုတ်တယ်မလားဒါကလောဘကနေပြီးတော့ထုတ်ပေးလိုက်တဲ့အကျိုးတရားအဲ့အကျိုးတရားဘာကြောင့်ဖြစ်တယ်လဲဆိုရင်တတိအဲ့တတိကအာကောင်းလေးလေးအဲ့ပုံကလောဘချီးလေးလေးပဲသူ့ရဲ့လောဘကိုဘတော်မှလှုပ်ဖို့အဆင်မကူဘာတွေ့သွားတာလဲလောဘအမြင့်တွေ့သွားတာဒါကြောင့်မို့ဖေယားလောင်းသူ့ရဲ့သားကိုထားခဲ့တာလောဘအမြင့်မြန်တာမပြတ်သေးဘူးလေအမြင့်မတွေ့ခင်မဖြစ်လေထားခဲ့ရတာဘာကြောင့်ဆိုတော့ဖေဖေမေမေခေါ်တတ်တဲ့အရွယ်မှာထားမဲ့ဆိုရင်တဲ့မလွယ်ဘူးတဲ့မွေးတဲ့နေ့မှာပဲထားတာပဲလေနှစ်ရက်သုံးရက်တော့မကြောက်ဘူးအဲ့နာမည်ကသူပေးတာမဟုတ်ဘူးရာဟုလာဆိုတာရာဟုဆိုတာဦးဇင်းတို့ဗမာစကားရှိပါတယ်လာငပုတ်ဖန်းတာလေပါဠိစကားရာဟုခေါ်တယ်ဗမာလာငပုတ်ဖန်းတယ်လင်းထိတ်နေတဲ့လာကရာဟုဖန်းပြီးဆိုမှဖြစ်ပါတယ်မှောင်ကျသွားတယ်ဘဝကတောက်ပနေတဲ့အချိန်မှာသာသမီဝင်လာရင်မှောင်ကျသွားတယ်ကိုယ့်ရဲ့လွတ်လပ်မှုဆိုတာမရှိတော့ဘူးသူအတွက်ပေးဆက်လိုက်ရတာသိလားဆိုတော့ပြုံးနေတာပဲရတဲ့အချိန်မှာမဖြစ်လဲပြောအဲ့ဒါပါလေယောဘာကြောင့်စိတ်အဲ့စိတ်ကဘာကြောင့်တိလိုက်လားမတိဘူးဗျသာရတာတော့မှမဲနေရင်ဒါရှင်းသားမဟုတ်လို့လားဆိုလာအောင်ပါမလွယ်ဘူးလူလုတ်ကပါလေလောဘနဲ့လူလုတ်တဲ့လူရလောဘနဲ့လူပြန်လုံးပါဟုတ်တယ်မလားဒါကြောင့်မို့လောကထမနေရင်လောဘတော့ရှိရတယ်ဗျလောဘမရှိရင်ဆင်းမပြေဘူးဒါကြောင့်မို့ရာဟုလာရာဟုဆိုသူပြောတာအဲ့တော့သူရဲ့အဖေကြားသွားတာသူတို့နာမည်ကြီးကဒါကြောင့်သူမြည်နာမည်ကိုရာဟုလာလို့ပြလိုက်တာဘာကြောင့်ဒီအမြင့်ကိုဖျက်ရလဲဆိုရင်ကြည့်လေလောဘပေါ်ပြီလေအစကလောဘတစ်ခုတည်းအခုကလောဘနှစ်ခုဖြစ်လာတစ်ခုတောင်မှအနိုင်နိုင်ဘယ်နည်းနဲ့ကြားသွားတယ်တစ်ခုတည်းနဲ့ဆက်ချောင်းနေရနေတော့20နဲ့ကိုဘယ်နည်းနဲ့ကြာ73နဲ့ဒီလောဘတစ်ခုတောင်မှ73နဲ့ဆိုရင်နောက်ထပ်လောဘတစ်ခုတိုးလာတော့နောက်ထပ်73နေကြည့်ပါလားဟုတ်ရမလား29တော့နောက်ထပ်73ထပ်ထည့်ရင်အဲ့တော့ပြောတယ်လေဒီရောအသက်ကြီးရင်ထွက်မယ်အာကြီးကြီး40နဲ့ဆိုရင်အဲ့40နဲ့အတွင်းမှာဒီတယောက်ပဲမွေးပါလားဟမ်ဘယ်နှစ်ယောက်မွေးမှာဒီတယောက်ကို73နဲ့သွားတာလေနှစ်ယောက်ဆိုရင်ဘာတော့ထက်73လေးစင်းနေတော့တက်73ထက်50သူမသိခင်ကိုသိပြီဒါနှစ်ယောက်နဲ့တွေ့တာနော်ဟိုအလိုတရားလို့ဆိုရင်56နဲ့တွေ့တော့သိပြီဆရာပဲအဲ့ဒါကြောင့်ဥစဉ်တော့ဒါသားနဲ့ပဲပြောသေးတာလေပစ္စည်းဥစ္စာစီးစိမ်ယာထူးဆွေမျိုးလောဘဘလောက်များနေလဲအမြင့်တွေဒီလောက်
တကယ်ဟိုဘောထမ်းမင်းတို့အုံမင်းတို့ကရည်လိုက်မယ်ငါ့ကိုမြားမြင်းများတယ်နင်တို့လည်းနင်တို့ပြန်ကြည့်အောင်မနေ့လင်းတာနဲ့မြင်းကထွက်မလားဘာမြင်းစားထွက်လာလောဘမြင်းအဲ့လောဘမြင်းသွားတူလာဆိုသွားတူတဲ့ချိန်မှာဘာဖြစ်လဲဒေါသမြင်းထွက်လာအမြင့်တွေကဘတော်မှသိမသွားအောင်ဘာဖြစ်လဲရည်လောင်းနေတာ哦အဲ့ဒါဦးစင်းတို့သိထားမယ်ဒါကြောင့်ဘုရားရှင်ကလောဘအမြင့်မတွယ်ခင်မှာမလုပ်ခဲ့တာလေဖြတ်ခဲ့တာဦးဇင်းတော်အဲ့လိုမဟုတ်ဘူးလောဘအမြင့်မရှိမှဆိုလို့နေရာတူပြီးတော့လိုက်ဆိုင်နေတာဟုတ်တယ်မလားအဲ့ဒါကလောဘလောဘမှာပုံစံသိပြီလားသူရဲ့ပုံစံကိုဦးဇင်းဖမ်းလို့ရသွားပြီဘာကြောင့်ဆိုတော့ဟေတုတန်ပြတဲ့ကနံဓမ္မနံစိတ်ကိုလည်းဖြစ်စေတယ်လို့တန်သမုဋ္ဌာနာနိသရူပနဲ့ရုပ်ကိုလည်းဖြစ်စေတယ်။ဒါဆိုရင်လောဘရှိနေတဲ့ပုဂ္ဂိုလ်ကဘာစကားပဲပြောမှာလဲ။လောဘစကားပဲပြောမှာပဲ။ပြောင်းလဲလို့မရဘူး။ဘာကြောင့်လဲ?စိတ်ကိုကလောဘစိတ်ဖြစ်သွားပြီ။ဘာကြောင့်လဲ?လောဘရှိနေလို့လောဘဆိုတဲ့စိတ်တိတ်ကလောဘစိတ်ကိုဖြစ်စေရင်ပြောတယ်ဥစ္စာပဇံနဲ့ပြောတာလေ။ရုပ်နဲ့ပြောတာလေ။အဲ့ဒီရုပ်ကဘာဖြစ်မလဲ။လောဘရုပ်တွေကြီးပဲသူထုတ်လုပ်နေမှာပဲ။ဘာမှအပိုးမထုတ်ဘူး။နေနေတည့်ရက်လောက်နားထောင်ကြည့်ဆိုင်ပြီးတော့ဘယ်တော့မှမကြံဘူးလောဘသာဖြစ်နေမယ်ဆိုရင်ပြောတာပါကျန်းတာကဘာဖြစ်လို့လဲပြောင်းလာပြီးအမြင့်ကိုတစ်ချိန်ထဲမှာနှစ်ပင်သုံးပင်ဆိုင်နေတော့မပြောတတ်ဘူးလေဟုတ်တယ်မလားအခုပါလေလောဘပင်ကိုစိုက်တယ်လောဘပင်စိုက်တာပါအမြင့်ကမကြခင်ပါပဲဒေါသထွက်လာရောအဲ့ဆိုရင်ဟေတုပဲတူတူပဲဟေတုဟေတုတန်ပြတဲ့ကာဏဓမ္မနံတန်သမုဋ္ဌာနနိသရူပနံတူတူပဲဘာလာမလဲဒေါသဒေါသအကြောင်းဖြစ်လာပြီဆိုတဲ့လူတယောက်ပြုံးတာဘယ်မှာတွေ့လဲဆိုရင်တွေ့ပြီလားအဲ့ဒေါသဖြစ်တယ်ဆိုတာဥစ္စာဘာသိတာရုပ်ကြည့်ပြန်သိတာဒါကြောင့်တချို့ကမသိဘူးအာလူကြီးလာစိတ်ထဲမှာတော့ဟုတ်မလားပြုံပြုံပြုံးနဲ့လောရတာပဲလေပြုံတိုင်းမပေါ်ဘူးတခါကြရင်ဟန်လောရတာလေဇာတုကမာဝလက်ဦးတော့ခြေရသေးတယ်လေဒါမဲ့စိတ်ထဲမှာဘာဖြစ်နေလဲမပူနဲ့အဲ့ဒီရုပ်ကပြန်မပေါ်မှာတွားပြီးဆိုဘာဖြစ်လဲပြန်ပေါ်တာပဲမပေါ်ဘူးလားပြန်ပေါ်တယ်ဟန်ဆောင်လို့မရဘူးဘယ်ကထုတ်ပြလိုက်တာလဲဒေါသဟေကထုတ်ပြတဲ့ရုပ်အဲ့ဆိုရင်ဒီမှာဘာဖြစ်မလဲဒေါသစိတ်ပေါ်ဘယ်နှပါနှစ်ပါစိတ်တည်တည်မတွေးနဲ့အောင်အများကြီးမတွေးနဲ့သူ့မှာရှိတာပဲနည်းနည်းတွေးအဲ့ဆိုရင်တွေ့ကြည့်ဒေါသအမြင့်ဘယ်နှချောင်းလဲဒီမှာနှချောင်းဒီမှာတစ်ချောင်းသုံးချောင်းမူရင်းကသူ့ဒီမူရင်းကတည်းရင်ဒီစိတ်ကပြည်တယ်ဒီစိတ်ပြည်ရင်ဒီရုပ်မဖြစ်ဘူးဒါမှမဟုတ်စင်တော့ပါလေရုပ်ကိုပြင်ဝဲစိတ်ကူတာလေစိတ်ထဲမှာဟုတ်ကဲ့ဆရာဟုတ်ကဲ့ဆရာစိတ်ထဲမှာဘာဖြစ်နေလဲဒီတိုင်းပဲကိုနဲ့တီးတဲ့လူကိုနဲ့ချစ်ခင်တဲ့လူလည်းဒီတိုင်းပဲအေးကွာသီးခံပါတယ်ကွာရပါတယ်ဘာဖြစ်နေလဲစိတ်ထဲမှာနှစ်ခါသုံးခါဖြစ်လာရင်နင်းကဟာလာနှစ်ခါရှိပြီသုံးခါရှိပြီလေးခါရှိပြီတကယ်သာသီးခံလို့ပျောက်ခဲမဲ့ဆိုရင်ဒါမျိုးပေါ်မလားမပေါ်ဘူးအဲ့ဒါကြောင့်သူရဲ့အပြောဆိုသည်ဒီမှာမပူနဲ့သူဘာဖြစ်ခဲ့တဲ့ဆိုတာဖန်ကြည့်လို့ရတယ်လင်လို့မရဘူးခဏပဲလင်လို့ရတာသူဘာဖြစ်ခဲ့တဲ့ဆိုဥစ္စာတော့မှန်းလို့မရဘူးလားဒီရုပ်ကိုကြည့်ရုပ်မှာဥစ္စာတော့ကသူ့ရဲ့အမူအရာနဲ့ရှိမယ်သို့မဟုတ်ကာယဝိညာဉ်နဲ့ဝေစီဝိညာဉ်ပေါ့လေကိုယ်မူအရာရှိမယ်သို့မဟုတ်နှုတ်မူအရာရှိမယ်အဲ့မှာဥစ္စာတော့ကြံတန်းမှုတွေဖြစ်လာတယ်ဒေါသဟိတ်ဖြစ်နေတဲ့ပုံကိုတရားနုနုရင်ရပြောမပြောမပြောဘူးဟုတ်ကဲ့ဆရာကြားပါလေဆရာအဲ့လိုမျိုးဟုတ်တယ်မလားအဲ့ဒါကဒေါသဟိတ်ရှိနေတဲ့ပုဂ္ဂိုလ်တယောက်ဒါဆိုရင်ဒေါသသတိရှိနေပုဂ္ဂိုလ်ကဘာကြိုးရမှာလဲဆိုရင်သိပြီးသားပဲပူလောင်နေတဲ့ပုဂ္ဂိုလ်တယောက်နံပါတ်1ရမှာကတော့အေးပြတ်မှာပဲနံပါတ်2ကအစားတော့ပြတ်မှာပဲဘာမှမစဉ်းစားနဲ့အဲ့ဒါတော့သိကြတယ်ဟုတ်တယ်မလားပြီးတော့သူရှက်သေးလားမရှက်တော့ဘူးဒေါသဖြစ်လာတဲ့ပုဂ္ဂိုလ်တရားဒေါသရုပ်အတိုင်းအကောတုတ်ပြန်မှာပဲမာရမန္တာသူမှရှိလားမရှိဘူးသူရဲ့သဘာဝကမှားနေပြီလားအမှန်ဆိုတာလုံးဝမရှိဘူးဒါကြောင့်သူထင်ရင်ဘာဖြစ်မလဲအမှန်ပဲထင်တာ
အဲ့လိုထင်အောင်ရပါလေနောက်ထပ်တတိတစ်ခုရှိသေးတယ်အဲ့ဒါကမောဟအဲ့ဒါလေမောဟဟိတ်ပဲအဲ့ဒီအမြင့်ကအဆိုးဆုံးအဲ့ဒီအမြင့်တွယ်နေလို့ဘာဖြစ်လဲဒေါသဖြစ်မှန်းမသိလောဘဖြစ်မှန်းမသိဒီအမြင့်ကထပ်ပြောစရာကိုမလိုတာဒီအမြင့်တွေကိုရှင်းသန်းအောင်လုပ်ပေးတာဟာမောဟအမြင့်ပဲသာမန်မြင်တာဒီလောက်ဦးဇင်းတို့ပြောလက်ကားပဲပြောတော့ခဏတော့အဲ့ဒီနားထဲဝင်ပြီးတော့အင်းရောက်တော့လဲတော့တာပြည်နင်းတို့ငါပြောတယ်မလောက်ပါနဲ့ဆိုတာဟူကြတော့ဟမ်ငါကြောင်းသွားတာသွားလို့အဲ့လိုဖြစ်ကုန်ရောတွေးပါလိမ့်မယ်မပူနဲ့အဲ့ဒါပါလေဟိုဟိုဘက်ကဖုံထားတာအဲ့ဒီမှာပြောတဲ့တည်းနားထောင်ရင်ဘာပြောင်းဟိတ်ပြောင်းနားမလားကုသူဖြစ်လားမလွယ်ဘူးဘာလဲကြည်တာကလောဘတုံးနေကြည်ရလေမိကျင်ဘာဖြစ်မလဲမိပဲမြင်မှာပေါ့ရေကြည့်ရင်ရေပဲမြင်မှာပေါ့ဒါဆိုရင်မိကိုရေဖြစ်ပြောင်းလဲဖို့တော့လိုတယ်လေဒါမဲ့ပြောင်းလဲနေကိုတော့ဥစဉ်တော့စီဖို့လိုတာပေါ့အခုဆိုရင်ဥစဉ်တော့ဟိတ်သုံးမျိုးဘာလဲလောဘဟိတ်ဒေါသဟိတ်မောဟဟိတ်အဲ့မှာမောဟဟိတ်ဆိုတဲ့အတိုင်းမောဟမှာဘာရှိလဲဆိုရင်သူကလည်းနှစ်ပဲဝိသေကိစ္စနဲ့ဩဒေစအဲ့နှလုံးစလုံးကြည့်လိုက်ဒီတော့ထက်ဒီဟိတ်ဖြစ်နေတဲ့ပုံကိုတရားဒီစိတ်ဖြစ်မှာပဲမောဟစိတ်ဖြစ်ရုပ်ကလည်းမုံတေတေနဲ့ရုပ်ကလည်းမုံတေတေဖြစ်သွားတာမတူဘူးလောဘကရှင်တယ်ဒေါသကကျန်တယ်မောဟကမှုံသွားတာမုံတိမုံဝါကြီးရတာကိုအဆင်မပြေတကယ်ကြီးဘာဖြစ်နေဘာမင်းဘာဘူးကွာအဲ့မျိုးဘာဖြစ်နေမန်းကိုမသိတာပြီးတော့ဘာဝင်သွားလဲဝိသေကိစ္စတန်တရားဝင်သွားအဲ့လူဘာပြောပြောယုံတာမယုံဘူးဒီမင်းတတိတန်းစီပေးတာလားအဲ့ဒီတိုင်းပဲဗျာပြန်ပေးပြီဆိုရင်လည်းပဲသူ့ကိုဘယ်သူကယုံပါလဲမယုံဘူးလေသူကဘယ်သူကိုယုံခဲ့လို့လဲအဲ့ဆိုဘယ်သူကမှလည်းသူ့ကိုယုံမှာမဟုတ်ဘူးဘာတတိဟေတုတတိအဲ့မှာတစ်ခုစီထက်လောဘဟေတုဒေါသဟေတုမောဟဟေတုအဲ့ဒီတတိတွေရှိနေသေးတယ်ရွေးအဲ့ဒီရဲ့အကျိုးကိုစတော့ခံခံပါအကျိုးကဘရော့ပေါ်မှာလဲဆိုတတိကောင်းနေခြင်းပေါ်မှာတတိအမကောင်းမှာပေါ်သေးဘူးအဲ့ဒါကိုတော့ဘရော့ပေါ်မှာလဲဥစဉ်မမင်းနဲ့လေဥစဉ်ကကံကိုရောင်းစားနေတဲ့လူမဟုတ်ဘူးလေကံရောင်းစားတဲ့လူဆိုရင်တော့ဟုတ်တာပေါ့အစ်စ်တော့ရင်အခုချင်းချင်းတိမ်မှာမင်းတော့ကြည့်တော့တောက်ရဲ့လားမတောက်ဘူးလေအဲ့ဒါကြောင့်မလုပ်ဘူးကံကိုကြတော့မယုံကြည်ဘူးဘာကြောင့်လဲဗာမြင့်တွင်မောဟိုင်ပါလေဝိစီကိစ္စရှိနေတာကိုကယုံကြည်မှုမရှိအောင်သူကကောက်ွက်ပေးတာမယုံဘူးနောက်ဘောဆိုပါလို့ကန့်ဆိုတာကောင်းတဲ့ကြုတ်ရှိတယ်လက်ကားပဲဘာမှမထူပျော်ပျော်နေတာဟိုကောင်းသေးဆိုတာဘာဝင်သွားရလဲမောဟဒါဆိုရင်ဥစ္စာအမြင့်ကမူရင်အမြင့်သုံးချောင်းရှိတယ်ဘာလဲလောဘဒေါသမောဟပြောတဲ့စကားလုံးကတူတူလေးစီမဲ့လောဘမှာအမြင့်တော့ထက်ပနဲ့ချောင်းထထွန်း၈ချောင်းအဲ့ဆို၈ချောင်းထွက်ရင်လောဘရုပ်တွေအကုန်ပြောင်းနေတယ်ဒေါသမှာဘယ်နှချောင်းထထွန်း၈ချောင်းမောဟမှာစုစုပေါင်းအပင်းအသေးသေးလေးအမြင့်က၁၂ချောင်းပြီးတော့ငူရင်ကစုစုပေါင်းအပင်းကတပင်းဒီလူတွေဘယ်လိုလုပ်မလဲသူအောင်စင်ရတိရုံးမီတော့ဗောဒီကဟမ်လားရုံးမီတိရလုံးမီတော့ဗောပေါ့ရုံးတော့ရုံးရမှာပဲတဖြည်းဖြည်းပေါ့ဒီစင်္ဂါချောင်းဆောင်တပြင်းနဲ့နှုတ်လို့တော့မလွယ်ဘူးပေါ့တချောင်းချင်းနှုတ်ဖို့လိုတယ်မူရင်းကိုနှုတ်နိုင်မယ်ဆိုရင်တော့ဆိုပါစို့ဒီထဲမှာ1က8 1က2 1က2ဆိုတော့ဒီဟာကိုမူရင်းဖြောက်လိုက်တယ်ဒီ8ကသွားမှာပေါ့ခက်တာကဒီ8ကိုမသွားမနဲ့ဒီနားမှာသွားတာရုပ်မှာပြောင်းတဲ့ဖို့ကြိုးစားတယ်ရုပ်ပြောင်းယုံတဲ့တော့ဘာမှဖြစ်မလာဘူးဗျာပြောမှာပေါ့ရုပ်လှလာတယ်ဒီမလေးလှတယ်လို့ထင်တာလေလှအောင်ဆိုလှောက်တာလေလှလားဆိုတော့အိုလာတာပဲရှိတာဟုတ်တယ်မလားလှလားအိုတာပဲရှိတာပါဟုတ်ဒါကြောင့်လူအလုံးကိုယောက်ျားဆိုရင်ဥအိုလို့ပြရမှာမိန်းမဆိုရင်ဒေါ်အိုလို့ပြရမှာငငယ်လေးတည်းပြထားမှာလေဘာဖြစ်လို့လဲအိုမှာမို့လို့ပဲအဲ့လိုမပြေးနဲ့ဒီတော့ဒေါ်သေးလို့ပြေးနေပြီးသားပဲဆက်ဟုတ်ရမလားတွေ့ပြီလားအဲ့ဆိုဦးဇင်းတို့ဟေတုပစ္စည်းမှာပါဝင်တဲ့တတိကရှိတာက6မျိုး
ကောင်းတာက3မကောင်းတာ3ဒါဆိုခုနကဥစဉ်ပြောခဲ့တယ်အဲ့ဒီမှာပါတဲ့နှုံးတွေကညံတွေကိုပေါ်စီတဲ့ဆိုတဲ့စကားဘာညံတွေလဲအဲ့ဒါဟုတ်မဟုတ်ဘာကြောင့်ဟုတ်ပါလဲပြောကြည့်မယ်နော်အဲ့ဆိုရင်စဉ်းလို့ကြည့်မယ်ဟေတုဟေတုသံပယောတကာနံဓမ္မနံတံသမောဌာနနိသရူပနံhetu pisiyana pisiyo nyan the bo byo da hetu bana ba he 6 ba ara ga se de dai kho de hetu tan pye da ka na dhamma na he ne lu phin ma ga se ho da ma na se so lo mu sin lo wa ti tan pyo lo lo myan he 6 ba da ma kaung da yo so da ba ba da wo ho da ma na se tan tamothana ni sa rupa na ga yo yoဟဲ့ဒါဒီတော့ဇာမလို့တော့ဒီမှာစေတသိက်ဒီမှာစိတ်အဲ့ဒါဘာခေါ်နံခေါ်တယ်လက်နဲ့ဆုပ်ကင်ပြလို့မရဘူးဘာမှပြောလို့မရဘူးဘာမှရှိတဲ့ဆိုတာလည်းမသိဘူးအဲ့ဒါကြောင့်သူ့ကိုနံသူ့ကပါလေတိတက်တန်းသဘာဝပဲရှိတာဘာမှမရှိဘူးအဲ့ဒါကြောင့်သူ့ကိုနံဒါကအမြင်ခံယောက်ကမြင်ခံဒါဆိုရင်နံယောက်ဟေတုဟေတုတံပြတ်တကဏဓမ္မနံထိကပါလေနံတရားတံသမောဌာနနိသရူပနံကယုတ်တရားအဲ့ဒါဆိုရင်ဘာညံနာမရူပပရိစေတာညံဟုတ်မလားအဲ့ဆိုရင်နှစ်ပိုင်းပေါ့ဟေတုဟေတုတံပြတ်တကဏဓမ္မနံထိကတစ်ပိုင်းတံသမောဌာနနိသရူပနံကတစ်ပိုင်းအဲ့ဒီနှစ်ပိုင်းပေါင်းမှနာမရူပပရိစေတနောက်ထပ်တစ်ခုကပါညာပိစေယပရိကဟေတုဆိုတဲ့အကြောင်းကြောင့်ဒီအကျိုးရတယ်အကြောင်းကြောင့်အကျိုးပြီးနေပြီသူမှသွားပေါင်းเสียမလို့ဘူးအကြောင်းကြောင့်အကျိုးဖြစ်ပါညာပိစေယပရိကဟာညာအဲ့မှာတစ်လုံးစီကြည်လိုက်ဟေတုမှာသဝေထိုးဟာဟုတ်မလားပြီးတော့တအချောင်းငင်သူအလုံးလိုက်သူ့သူသွားတာဒီရုပ်ပဲကြည့်လိုက်တကယ်လို့သာသဝေထိုးတလုံးတည်းရှိနေမယ်ဆိုရင်မြဲမို့ရှိမရှိတလုံးတည်းရှိနေမယ်ဆိုရင်ပြောတာရှိတာပေါ့ပြောင်းလဲလို့မရဘူးဒါပေမဲ့တလုံးတည်းလားဆိုတော့သဝေထိုးဟာလို့ပြောလိုက်သဝေထိုးရှိသေးလားမရှိတော့ဘူးဒါပေမဲ့အသိကပေါင်းထားလို့ဒါဟေလို့ဖြစ်တာတကယ်တကယ်ပါလေတလုံးစီအဲ့ဆိုတစ်ခုစီဆိုတော့ဒီတစ်ခုပြီးမှဥစဉ်တော့ဟေကိုဘယ်လိုရေးရလဲသဝေထိုးဟာတလုံးစီရေးရမလားသဝေထိုးစာရှိနေမယ်ဆိုရင်ဟာရှိစရာမရှိဘူးဟာတလုံးနဲ့ရှိမယ်ဆိုရင်သဝေထိုးရှိလို့မရဘူးဒါပေမဲ့ဘယ်ဟာစလာလဲသဝေထိုးဟာစဟေဖြစ်ဖို့တူတယ်လေဒါဆိုရင်ဟာရှိတဲ့ချိန်မှာသဝေထိုးရှိသေးလားအဲ့ဒါဘာခေါ်နည်းမြန်းနဲ့ညံ့လားပါလေမမြဲမှုအနေစာမမြဲမှုအနေစာမြဲနေမယ်ဆိုရင်ဟေတံဖြစ်เสียမလို့ဘူးဘာပဲရှိမှလဲသဝေထိုးပဲရှိမှာပေါ့သဝေထိုးပြောင်းပြီးပါလားဟာလားခက်တာဒီမှာရေးထားတာဟုတ်ဗျအသံနောက်ထောင်ကြည့်ပါလားသဝေထိုးဟာဟာလို့ပြောတဲ့အချိန်မှာအဲ့ဒါပါခေါ်အနေစာမမြဲဘူးလို့ခေါ်တာမမြဲတာကိုသိတာကသမ္မန္တနာဉာဏ်ဟုတ်တယ်မလားဒီမှာလည်းကြည်လိုက်လေအကြောင်းအကျိုးအကြောင်းအကျိုးသိတာနဲ့ပေးစရာပရိကအကြောင်းလို့ပြောတဲ့အချိန်မှာအကျိုးမရှိသေးအကျိုးလို့ပြောတဲ့အချိန်မှာအကြောင်းမရှိတော့ဘူးအဲ့ဒါပါခေါ်သမ္မန္တနာဉာဏ်တစ်ခုပြီးတစ်ခုပြည့်စည်သွားတာကိုမြင်တာကဩဒယာပယာညံမယုံရင်ရောက်ကြည့်ပါလားဟေတုဟေတုတံပြောတကနံဓမ္မနံတံသမောဌာနာနိသရူပနံဟေတုပိစေနာပိစေယောအဲ့မှာညံကုန်ပါသွားတယ်ဒါယုံနံလည်းဟုတ်သလိုဟေတုဆိုတဲ့အကြောင်းကြောင့်ဟေတုတံပြောတကနံဆိုအကျိုးပေါ်လာတယ်အဲ့မှာမမြဲမှုဟေ
do he do သံပြုတ်တက်ကနေအဲ့မှာတလုံးစီသွားနေကြတဲ့ကမြင်နေလို့လားမြင်ပါဘူးအဲ့မှာကြတဲ့ဘာညံပေးတာလဲသံမတနာညံပေးထားတာဟုတ်ရမလားတလုံးပြီးတလုံးပေါ်ပြောင်းပေါ်ပြောင်းဖြစ်သွားတာမလားတကယ်သာတလုံးနဲ့ရှိနေမယ်ဆိုရင်ဘယ်ဟေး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 ဖြစ်နေမှာပေါ့ဟုတ်ရမလားတလုံးပေါ်တလုံးပြောင်းတလုံးပေါ်တလုံးပြောင်းမလို့ဘာဖြစ်လဲအိုးတရားဘယညံအဲ့ဒီတိုင်းသာပဋ္ဌာန်းရောကြည့်ပါတဲ့အသိဉာဏ်လည်းတိုးတယ်ပြီးတော့အကြောင်းလည်းသိတယ်ဟေဒူလို့ပြောလိုက်တာလေခေါင်းထဲမှာဟေ6ပါဒီနေ့တင်တာဥစဉ်တော့ဟေ3ပါတဲ့လေဟုတ်တယ်မလား3ပါထဲမှာဥစဉ်တော့ကတိထမှာကလောဘဒေါသမောဟဥစဉ်တော့အကျယ်ကြီးတင်ဖို့ဆိုတာအချိန်မရှိဘူးအဲ့ဒီမှာဥစဉ်တော့တည်ပြီးသားပဲလောဘကလောဘစိတ်ကိုဖြစ်စေတဲ့အတွက်ယောက်ကလည်းလောဘယောက်အဲ့ဆိုရင်စကားလည်းပဲလောဘစကားအပြုမှုလည်းပဲလောဘအပြုမှုဒေါသခြေခံပြီးတော့ဒေါသစိတ်ဖြစ်တဲ့အတွက်ဒေါသယုတ်အဲ့ဆိုဒေါသစကားဒေါသအလုံးသူ့လုံးမှာပေါ့မောဟလည်းဒီတိုင်းပဲမောဟဆိုတာပေါ်တာ ਨੇ မောဟစိတ်ပေါ်တဲ့အတွက်မဖြစ်လာလဲတန်တရာရှိမယ်တန်တရာစကားကိုပြောမယ်ပြီးရင်တွေဝေမယ်ဘာဖြစ်နေမှန်းမသိဘူးသူ့ရဲ့ယုတ်ကိုကြည့်လိုက်ရင်ငေးနိုင်နေတာကိုတွေ့ရမယ်အဲ့ဒါမှဥစ္စာကိုကြည့်လိုက်တာ ਨੇ ဘာဟိတ်ဆိုတာတန်သိပဲနိုင်တာတွေးခုရမလားတွေးခုရမပြောနဲ့ဒီကိုကိုယ်တိုင်ငိုင်းနေတာဟုတ်မလားအခုတော့ငိုင်းနေပြီငိုင်းတာမဟုတ်ပါဘူးဒီရောငိုက်တာပါဟုတ်ရမလားအဲ့ဆိုတော့ဦးစင်တို့အခုပြန်ပြီးတော့ခြုံပြလိုက်မယ်ပဋ္ဌာန်းပဋ္ဌာန်းဆိုတာကအကြောင်းအမျိုးမျိုးသမောဟစီစစ်ချင်းဆိုတဲ့အဓိပ္ပာယ်ရတယ်အဲ့ဒီမှာ၃မျိုးမှန်ရတာကအာကုသို့ကုသို့အာပြကတပြီးတော့ပစ္စယပစ္စယဘံပစ္စယတ္တိမြန်မာလိုပြောမယ်ဆိုရင်အကြောင်းအကျိုးသတ္တိပဋ္ဌာန်းရုံတဲ့နေရာမှာလိုအပ်တာကနံပါတ်1တန်ရှင်မှုနံပါတ်2အချိန်မှန်မှုနံပါတ်3ကျေကျေရုံမှုနံပါတ်4အမြဝေမှုတကယ်လို့အကျိုးကိုကြည့်မယ်ဆိုရင်ဆိုတော့အခုထုတ်ပြသွားတာကအဓိကကလောကုတ္တရာအတွက်ထုတ်ပြတဲ့အကျိုးပဲလောကုထရာပြည့်စုံသွားတဲ့ပုဂ္ဂိုလ်တရားလောကီမပြည့်စုံတဲ့အကြောင်းမရှိဘူး။ဒါကြောင့်လောကုထရာအနေနဲ့ကြီးမဲ့ဆိုရင်နံပါတ်1နာမရူပပရိစ္ဆေဒဉာဏ်နံပါတ်2ပစ္စယပရိကဉာဏ်နံပါတ်3သမတနာဉာဏ်နံပါတ်4ဥဒိယမယဉာဏ်ဟေတုသံပြုတ်တဲ့ကဏ္ဍဓမ္မနံထဲမှာပဲဉာဏ်က၄လုံးပါတယ်။အဲ့လိုရောက်တဲ့ချိန်မှာအခုသင်သွားတဲ့အတိုင်းဟေတုလို့ပြောလိုက်တာနဲ့လောဘဟေဒေါသဟေမောဟဟေပေါ်ပြီးဆိုရင်လောကမှာဥစဉ်တို့နေလို့ရသွားပြီလောဘဟေကလောဘစိတ်ကိုဖြစ်စေပြီးတော့လောဘယုတ်လောဘပြောလောဘပြုမှုတွေရှိတယ်ဆိုတာကိုသိအဲ့တိုင်းသွားမယ်ဆိုရင်ဥစဉ်တို့တစ်ဖြည်းဖြည်းနဲ့အမြင်ကိုဖြတ်လို့ရသွားမှာပဲဘာကြောင့်လဲဆိုတော့လောဘရဲ့ထုံးစံကလူတယောက်ကြက်အောင်ပြောနေတယ်ဟုတ်ရမလားဒါကဟန်ဆောင်လောကမှန်ပြီးသွားပြီဆိုရင်အဲ့ဒီဟန်ဆောင်လောကကနေဘာဖြစ်မလဲထွက်နှံ့အောင်ကျူစားရင်ဘာဖြစ်မလဲလောဘနဲ့သွားမှာပဲဒေါသလည်းဒီတိုင်းပဲမောဟလည်းဒီတိုင်းပဲဒါဆိုရင်ဒီနေ့ဦးဇင်းတို့သင်လိုက်တာဒီလောက်လုံလောက်မယ်ထင်တယ်နော်အဲ့ဆိုရင်နည်းနည်းလေးပူဆိုကြည့်အောင်ဟေတုပိစယောတိဟေတုသံပြောတဲ့ကာဏဓမ္မနံတံသမုဋ္ဌာနာနိသရူပနံဟေတုပစ္စယနာပစ္စယောအဲ့မှာပေါ်ပြီးသားဖြစ်မှာပေါ့ဖြီးဖြီးရော့ပေးပါနောက်ကကြားလိုက်သလိုကားလိုက်သလိုမလုပ်ပါနဲ့ပုံမှန်ရော့အဲ့မှာပေါ်လာမဲ့ညံတိုင်းရလာမဲ့အကျိုးတွေရှိမှာပါပဲဒါကြောင့်တရားချစ်ခင်သူလူစဉ်များနေနဲ့နေစဉ်ရှင်သန်တဲ့ကာလမှာလောဘမြင့်တွေဒေါသမြင့်တွေမောဟမြင့်တွေတွေ့တတ်ပါတယ်အဲ့လိုတွေ့တဲ့ချိန်မှာမတွေ့ပါနဲ့မဆိုလိုဘူးတွေ့တယ်ဆိုတာကိုသိလိုက်ကြုံဘူးအဲ့ဆိုရင်အမြင့်ကအောက်ထိမစင်ပဲနဲ့အပေါ်မှာကန့်နေမယ်ဆိုရင်နှုတ်ရလွယ်တယ်ပယ်ရလွယ်တယ်လောဘမရှိပဲနဲ့လောကမှာနေလို့မရပါဘူးလောကထဲမှာနေမယ်ဆိုရင်လောဘရှိဖို့လိုပါတယ်ဒါကြောင့်မို့ကံနာမှာရှိတဲ့သစ်ပင်လိုပေါ့ဟောရမလားရှင်လဲရှင်လို့ရအောင်တကယ်လို့
အရေးကြုံရင်ပြိုလဲပြိုကျသွားအောင်ဟုတ်တယ်မလားဝိပဿနာဉာဏ်နဲ့အထောက်တဲ့ချိန်မှာကန္နာမှာရှိတဲ့သစ်ပင်ကပါလဲရေတိုက်စားရင်ပြိုလဲသွားတယ်လို့ပဲဝိပဿနာဉာဏ်နဲ့တိုက်စားတဲ့ချိန်မှာစွန့်နေတဲ့မြင်မဟုတ်တဲ့တော့မဖြစ်လဲမြဲမြဲကျွတ်သွားတဲ့အချိန်ဒီမျိုးကိုပိုင်ဆိုင်ရအောင်နေ့စဉ်နေ့တိုင်းကြိုးစားနိုင်ကြပါစေဗျာ